Hello, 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 hello. Hello, mingga lah, wah. Okay, wah. Di ni macam ni. Pay COVID ya, MC leader, nyamang eh, cuci lidu eh. Lekau tu, jadi sini ni mau. Okay, yang ni wah, jadi dia mara, no. Biar sih, wah, si si mah, cuci ni dia, mita tu ni, alam alai. Di ni, no, jadi bayi macam ni. Pay COVID tu ada. MC leader nyamang eh, dole, cuci ni tengah lidu ni, thamah biro, api sali dia, wah biro, si biro dole dah. Dah tu cuci mara, dah cenderu. Mita tu ni nene, madu ya lah, yang cawe. Di ni si si macam ni. Jono dah, wow ho, mita suwe ni dua dah. Teka fizik, no? Fizik itu tempe me, tena, tena ye, terkufi barre. Asin tipe ni jauh bilang, asin tipe ni bisu le duri ya, wow ho ma, aw ma, saliri ni terkua, thamah biro, jibi bau, no? Mimi dua go, di ni suwe dah, jom ma le tena ni si de, thamah ait tena ni dua go, no dah, apa ma tena duri mnyai si de, jom ma suwe no dah, jono biar ma lama tena le duri dua go, online buat ni biro dah, apa sen? Tui ni si si ane biro, alung go, nui tui dah, jusu barre, di dia ma. Nengah di dia ni biar nak hongat hema, cina orang mesti sedih lepas hari, mesti hongat lepas hari. Apa yang jauh, cina alam ni dua tempat biro, mesti sebiji mati deh, no? Cina uo, mati ya dunia pati la. Eh, rasul cina uo, mati ya dunia le, guma labi nak hongat dunia le, salin ni dua, ye biru ya le, tiada dunia le, cina dua tempat biro, nusa salin ye biru ya bar le. Pasal tu, cina orang matu ya le, yang cahwi, semua, dia biro, cina uo dah, no dah, nengah di dia masih ya dunia, apa sen? Tak ada lima cina uo matu ya la. Di sini mau marah, latte ni cium aja jono luar. Tui kau niara, cipta dia jamu. Di ni, noda. Jono ni tu, pinjari kau timbu dua, alung lepik kobar eh, mau latte deh. Dah kuiya downline ni siapa suri le dah, thamah biro. Taitu nuso cionya salini ni dah kuah. Noda, taya lesu ma, timbu dua ule alung kau lepik kobar eh. Jono ni meyaroh, tolin tu kobar. Jono, di ni, di lu kamu ni sesat mau suri dah. Si boy aku online ni, jono ule, masih pilih tu suah si bar eh. Jono aku online ni masih pilih alaya suri, lesi ma. Amara sura yadu ku paysai napi lo, telaku nanti imba jasi paysai ni teri daji, mayu alim macam apa re? So, alain ku atuh ne mah cedut ene. Di lo kamu nak kuala ni ne, cina lo ku maysa pide alain ne ulai dah cedut ene soin, awak ne biro salini ne tegua jibilu ya apa re? Piwai no ne cedut ene macam jasi wadi re. Arab ulai soin no, cina ye nibya apa macam apa re? Sesas moko ni mah, di ni cini ulai bisura ka cina ku kau jo leduai kopi ke re? Piwai, di lo awam itu dia apa lah bodoh, account so background pegi deh ni piaro, lesi ma blue diamond sura jadu gupai saya nabi lo, telau engwe, setiap bah yasih paysa ni deh lida, masih lagu macam siapa re? Yang yang cedut deh, no, so alam ale, alain ni, ni piari si melu, yang jere, yang kuye alain ni, kuye ni piari ye, nama lidi gup mention copy lo, cedut deh kali ni deh, thamah bido, si bilu ya bar re, dasu ye. Cina ni jauh nanti wabi, no? Nampak nanti wabi, cina alai ni biar nanti wabi soalnya. Sesat semua komuni wa, cina di ni di si wa ima, aku lumiu, awam itu dia apa lah buat, belum di starting ke dah so, alam ti cina, ti cina dah, naya di timah sih dah mesti liat alai salin ni dekwa, si bilu ya bar eh, no? Cina di ni thayne kau, dah jauh si ke dah tu dia apa bar eh, thayne kau masa tu ni jodoh babi, taman ni zalo ma, lokan ke dah soalnya dah, sini wujud lauti, no? Kune, sini jauh kune wujud di, lokan ke dah tu dia apa bar eh, ni zalo ma, taman tu dia ni ni, no dah? Aku lom jodih ni dia mah, ni tuh ni ada bajau le. No dah balas tuh ni, ni jawab mah, macam jawab le usur de, tuh itu cina orang ah, tuh itu kerja mah. Aku online ni gua siapui ni ni we, sesat mau usur de, si boy aku online gua online boleh ni biro, tersen, ni lagu yang kerja tu jauh siapa le. Yang kan kau mah le, cina di nengah di mah siapa mesu di le, luaran luaran awamin luar le, bajau le, cina di si boy usah tuh kerja le, online boleh ni biro usah tuh kerja. Online boleh ni tuh kerja biro, aku lom jodih awamin tu dia apa lagi de, ni luar caci dah, alun ti cina lah. Eh, ni luwe cete gua cina, biar biar bido amat biar barang kemia. Taman ni zat mati awal ni ne, sesat mukum ni ma. Awal ni ne, siwa itu mati awal pilar de, pilar aw. Lupi ni ne, ijaga bawa le. Sehingga zat tu dia awam salih jibi bau. Wahom aji tu de, sila sila. Sila tu dia dini masuk cina gua. Ati se luwe cete gua biar biar bido amat biar kemia. Ada balas tu ye. Cina lu, nengah titi masih de, mita zoom ni alun ni ne, sesat mukum ni ma. Ludaan ludaan, awam ni luya de, sistem kau ni, sila tu aja mula biar barang. Taro cina tu, sesat mukum ni mah, cina kurai aku yang langgu, noda online buat ni biro, lila tuisi ke biro, sesat masih buat mah, aku langgu ke biro, aku lo awam itu dia apa lah buat dua, di sisna ni mah, lila tuju, letu lusang biro, awam itu dia pikir apa sih barang kamyah, taso ye, sesat mukum ni mah, wenar eh tu dai ni ne, anu ku biar habis dah mukum ni pancing a, cina tu, awam ni si buat itu mah dia apa sih ne so ye, cina tu ni, penai ngangga wen ni ne, online ngan ni tersen, ludai si buat aku langgu, lulu yade pinau mah. Penyalita lazim lu, adui kori kau lazim lu.
အတွေ့အကြုံတွေရှိလာစေရမလို့ပဲနဲ့ကျွန်တော်တာမန်အခြေခံလူတန်းစားကနေပြီးတော့အောင်မြင်သူတယောက်ဖြစ်နိုင်တဲ့ဒီလှုပ်ဝှက်ချက်ကတော့ကုမ္ပဏီမှာကျွန်တော်တို့ system နော်ဒါ SLA လို့ခေါ်တဲ့3456ဆိုတဲ့နေ့စနစ်ပဲဖြစ်ပါတယ်ဒီနေ့စနစ်ထဲမှာကျွန်တော်တို့ကလူတိုင်းလူတိုင်းအောင်မြင်တဲ့စီးပွားရေးသမားတယောက်ဖြစ်နိုင်တဲ့ key တွေရှိရဆိုတော့အားလုံးသိကြပြီလားမသိသေးတဲ့သူဆိုရင်ကျွန်တော်ဒီနေ့မှဆိုရင်ဒါအနှဲငယ်အသေးစိတ်ပြန်လည်ပြီးတော့ပြောပြပေးသွားမယ်ဘာကြောင့်လဲဆိုရင်ကုမ္ပဏီပိုင်ရှင်ကိုယ်တိုင်ကကိုဒီအချက်တွေကိုသာကျွန်တော်တို့လေလာတင်ယူပြီးတော့လက်တွေ့ပြန်လဲလှုပ်ဆောင်မယ်ဆိုရင်လူတိုင်းလူတိုင်းအောင်မြင်မှုကိုအမြန်ဆန်ဆုံးနဲ့အထီရောက်ဆုံးရနိုင်တယ်ဆိုတဲ့အချက်ကိုအဓိကအနေနဲ့ပြောပြပေးထားတယ်ကျွန်တော်နားလဲစရာမလိုတွေးတတ်စရာမလိုအောင်မြင်သွားတဲ့သူတွေအကုန်လုံးအတည်းဒီ system တိုင်းပဲလက်တွေ့ကျင့်သုံးခဲ့တာဒါဆိုရင်အဖြေကကျွန်တော်ရှင်းရှင်းလေးပဲဒါဆိုကျွန်တော်တို့အောင်မြင်ဖို့အတွက်ကျွန်တော်ဘာတွေလုပ်ရမှာလဲကျွန်တော်နိုင်ငံခြားနေမှာနေတာနော်နိုင်ငံနေမှာနိုင်ငံခြားမှာနေတာဖြစ်တဲ့ကြောင့်မို့ online ပေါ်နေတဖြစ်လုံးဝတာဖြစ်တဲ့တကြောင်မို့အောင်မြင်နိုင်ရောအောင်မြင်နိုင်ပါမလားဆိုတဲ့မေးခွန်းနဲ့အောင်မြင်နိုင်ပါတယ်ဘာလို့လဲဆိုရင်ဒီနေ့အောင်မြင်နေတဲ့သူတွေအကုန်လုံးကလည်းပညာတတ်အတွေ့အကြုံရှိအတွေ့အခေါ်တွေကောင်းကဲလို့မဟုတ်ဘဲနဲ့ဒီ system တိုင်းကိုပဲလက်တွေ့ကျင့်သုံးပြီးတော့လှုပ်ဆောင်ကဲလို့ဆိုတာကကျွန်တော်ဒါအောင်မြင်တဲ့သူတွေအများကြီးတက်တည်နေနဲ့ကျွန်တော်တို့ကရှိနေပါပြီဒါဆိုရင်မိမိတို့လည်းဘယ်နိုင်ငံကမဆိုအောင်မြင်မှုကိုအလင်းမြန်ဆုံးနဲ့ရရှိနိုင်တဲ့အချက်ကဒီအချက်တွေပဲဖြစ်ပါတယ်သုံးချက်ကိုစတင်ခိုင်းနေလေးချက်တင်ယူ၅ချက်ရှာဖွေ၆ချက်ခေါင်းဆောင်ဆိုပြီးတော့ကျွန်တော်တို့ကိုတဆင့်ချင်းစီကိုကျွန်တော်တို့ဒါလိုက်ပြီးတော့လုံဖို့အတွက်ကိုပြောပြပေးထားတာဖြစ်ပါတယ်မိမိတို့အနေနဲ့ဒီအချက်ကိုပဲနားလဲသဘောပေါက်အောင်တင်ယူမယ်သိရှိအောင်တင်ယူမယ်နားလဲသဘောပေါက်အောင်တင်ယူမယ်ပြီးွားရင်လက်တွေ့ပြန်လဲလှုပ်ဆောင်နိုင်တဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ရဲ့အောင်မြင်မှုတွေကိုဖန်တီးလို့ရတာဖြစ်တယ်ခင်ဗျာဒါဆိုဒီနေ့ဒီမှာလာပြီးတော့တင်ယူတဲ့သူတွေကမိမိတို့အနေနဲ့ဘယ် level အဆင့်ကနေပြီးတော့လာပြီးတင်ယူနေရလဲနံပါတ်1တီးဖို့အတွက်လာပြီးတင်ယူလာလားကိုကိုကိုတအောင်မှာစားလေးစာလေးနဲ့တကွာပြန်ပြီးရောရေးပေးပါအောင်တိဖို့အတွက်လာပြီးတင်ယူလာကိုတိထားတဲ့အရာတစ်ခုကိုနားလေသဘောပေါက်ဖို့အတွက်လာပြီးတင်ယူလာဒါမှမဟုတ်ရင်မိမိတို့ကလက်တွေ့ပြန်လှုပ်ဆောင်ဖို့အတွက်ကျင့်သုံးဖို့အတွက်လာပြီးတော့တင်ယူလာမိကုံးလေးတင်တဲ့တကွာပြီးွားရင်ကိုယ့်ရဲ့အသင်းဖွဲ့ကိုပြန်လဲလက်ဆင့်ကမ်းပေးတဲ့နေရာမှာကျွန်တော်တို့ရင်အားနေနေတယ်ပြန်လက်ဆင့်ကမ်းမပေးတတ်ဘူးဘာကြောင့်လဲအစသဖြင့်ကျွန်တော်တို့ကဒီလိုမျိုးတင်တဲ့နေရာမှာကိုယ့်ရဲ့တင်ယူမှု level ကိုတိုင်းတာပြီးတော့တင်ယူရတာဖြစ်ပါတယ်ဒါဆိုရင်ဒီချက်ဒီမှာကျွန်တော်နားလဲပြီးတော့တော့ဒါနားလဲသဘောပေါက်ပြီးတော့လက်တွေ့လှုပ်ဆောင်နိုင်တဲ့ပုံမှာမူတည်ပြီးတော့ကျွန်တော်တို့ရဲ့အောင်မြင်မှုကိုတိုင်းတာလို့ရတာပဲဖြစ်တယ်ခင်ဗျာအရင်ကောင်းပါလေ success mode company တွေလည်းအောက်ကနေပြီးတော့ကျေးဇူးတင်တကားလေးနဲ့ဝိုင်းပြီးတော့ရေးပေးလို့ရပါတယ်ဘာကြောင့်လဲအခုလိုမျိုးနိုင်ငံတီးတီးရနေပြီးတော့ကျွန်တော်တို့ကိုစီးပွားရေးတွေအလွယ်တကူနဲ့လုပ်လို့ရအောင်ဒီလို system ကောင်းတွေကိုချပြထားပေးတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒါအရင်ကျေးဇူးတင်ဖို့ကောင်းပါတယ်ဘာကြောင့်လဲ company တစ်ခုမှအောင်မြင်ဖို့အတွက်ကအဓိကချက်ကဘာလို့ဆိုရင်ကောင်းမွန်တဲ့ system ကောင်းဒီနေ့စနေကောင်မရှိထားဘူးဆိုရင်ကျွန်တော်တို့ဘယ်ကုမ္ပဏီမှာပဲစူးစမ်းမအောင်မြင်နိုင်ဘူးဒီနေ့စနေကောင်ကုမ္ပဏီမှာ10နှစ်တာဝန်းကျင်တွေမှာဥစ္စာတရှင်တို့အောင်မြင်နေရတဲ့အဓိကလှုပ်ဝှက်ချက်ကလည်းဒီနေ့စနေကြောက်ပဲဟုတ်လားဒါဆိုရင်ကျွန်တော်တို့အောင်မြင်တဲ့သူတွေဆိုရင်ကျွန်တော်တို့ဒါများစွာရှိနေပြီဝင်ငွေသိမ်းချီတန်းချီရတဲ့သူတွေများစွာရှိနေရတဲ့အဓိကလှုပ်ဝှက်ချက်ကလည်းဒီနေ့စနေကြောက်ပဲဖြစ်ပါတယ်ခင်ဗျာအဲဆိုရင်အားလုံးအနေနဲ့တော့ဒါတို့ဒီနေ့စနေပိုင်းမှာ18ချက်လုံးကိုတော့ကျွန်တော်အသေးစိတ်ပြောပြပေးမှာမဟုတ်ဘူးဒီနေ့မှာဆိုရင်ကျွန်တော်အရန်ကြိုက်တဲ့နော်အဲကျွန်တော်ကိုယ်တိုင်ကလည်းဒါလက်တွေ့လှုပ်ဆောင်ခဲ့တဲ့ Success Mode Company ရဲ့ဒါနံပါတ်2ချက်ဖြစ်တဲ့ SLA ရဲ့ဒါနေ့စနစ်ထဲမှာစဉ်စားမပြတ်တယောက်တင်ပြီးတော့ပူပေါင်းပါလို့ပြောထားပေးတယ်ကျွန်တော်ဒီနေ့ဒီစီးပွားရေးမှာဝင်လာတဲ့သူတွေအားလုံးနေလူဘယ်နှမျိုးရှိလဲသိလား3မျိုးနေလဲကျွန်တော်တွေးရလိမ့်မယ်ဇာတ်သုံးသူပါမယ်စီးပွားရေးလုပ်တဲ့ဇေယောင်းတဲ့သူပါမယ်စီးပွားရေးလုပ်တဲ့သူဆိုပြီးတော့လူ3မျိုးတွေးရလိမ့်မယ်ဇာတ်သုံးတဲ့သူတွေဇေယောင်းတဲ့သူတွေဆိုရင်တော့ဒီချက်မှာကျွန်တော်တို့ line မလုပ်လဲကိစ္စမရှိဘူးနောက်ဒါ3ချက်စတင်ရဲ့နံပါတ်1ချက်နေမှာကျွန်တော်တို့ဒါ PC 3ဆွဲရင်းနဲ့အခွင့်အလမ်းတွေယူလို့ရတယ်ဈေးရောင်းလို့ရတယ်ဒါမျိုးလေးကျွန်တော်တွားလို့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီနေ့ဒီစီးပွားရေးမှာလာတဲ့သူတွေအားလုံးအနေနဲ့စီးပွားရေးတမာတယောက်ဖြစ်ဖို့အတွက်ဆုံးဖြတ်ချက်ချပြီးတော့ဝင်ရောက်လာတဲ့သူတွေဆိုရင်ဒီအချက်ကိုကျွန်တော်တို့ကမဖြစ်မနေလုပ်ဖို့အတွက်လိုအပ်တယ်ဒါဆိုရင်ဒီနေ့ဝက်ဟုံးမှာဝက်ဟုံးစစ်စစ်မှာကြီးစုနေတဲ့မိသားစုနဲ့အားလုံးအနေနဲ့အောက်မှာစာလေးရေးပစ်ပါဦးမိမိတို့အနေနဲ့ Success Mode Company မှာနော်ဘလို့အချက်မျိုးနဲ့ဝင်ရောက်ပြီးတော့လာပြီးလောက်တာလဲလူ3မျိုးတည်းကစာ3သူလားဈေးရောင်းတဲ့သူလားစီးပွားရေးလုပ်တဲ့သူလားစာလေးရေးပေးမအောင်ဒီကတော့ဒီနေ့ရတော့လာကျွန်တော်တို့ဝါအောင်စစ်စစ်မှာရှိနေတဲ့မိသားစုဝင်တွေအတွက်တော့ဒါဖိစစ်ပြန်ပြီးတော့တင် जा ပို့ချပေးတာဖြစ်တယ်မိမိတို့အနေနဲ့တင်ယူထားတဲ့အရာလေးတွေကိုပြောလိုက်တဲ့အရာလေးတွေကိုအမေးဖြေလေးတွေနဲ့တကွကျွန်တော်တို့စာရေးစာဖတ်လေးနဲ့လုတ်သွားဆိုပို့ပြီးတော့ရလဲရလိမ့်မယ်စာလေးရေးပေးပါစာလေးရေးပေးပါကျွန်တော်တို့မမြင်ရဘူးဒါပေမဲ့အောက်မှာစာရေးတဲ့ချိန်လေးတွေကိုကျွန်တော်စောက်ပြီးတော့ချိန်နဲ့ကြည့်ပြီးသွားမယ်ပြီးွားရင်ကျွန်တော်ပြန်ပြီးတော့ကြံကြည့်မှဖြစ်တဲ့ကြောင့်မို့ဘယ်သူတွေရေးလဲဘယ်သူတွေကျွန်တော်နားထောင်နေလဲဆိုတော့ကျွန်တော်ပြန်ပြီးတော့စစ်ဆေးသွားမှဖြစ်ပါတယ်โอเคဒါဆိုရင်စစ်သမောစီဝိုင်းမှာ10ရာခိုင်နှုန်းတဲကစီဝိုင်းတမတယောက်ဖြစ်ရှင်တဲ့သူတိုင်းက SNL ရဲ့နေစနစ်တင်တဲ့နေကိုစဉ်ဆက်မပြတ်တက်ရောက်တင်ရမယ်ဆိုတော့အားလုံးအောင်တက်ရောက်တင်နိုင်လားတက်ရောက်တင်နိုင်တယ်เนาะဒီနေ့ကိုတော်တော်အောင်မြင်နေရတဲ့အဓိကအကြောင်းရလဲဒီနံပါတ်1ချက်ကို
တရားရကန်တုံးပြေလှုပ်ဆောင်ခဲ့တဲ့အကြောင်းပြဖြစ်တယ်ခင်ဗျာဒါဆိုရင်ဒီ online ဘောကနေပြီးတော့တစ်ဆင့်ကျွန်တော်တို့ကတင်လို့ရလားဆိုရပါတယ်ကျွန်တော်တို့ဘာတွေတင်ယူရမလဲဆိုရင်ကျွန်တော်စက်တမောစီဝိုင်းမှာအခုလိုမျိုးတင်ယူရတဲ့နေရာမှာဘာကြောင့်တင်ယူရတာလဲတင်ယူရတဲ့အကြောင်းရောသိလား okay နံပါတ်1တင်ယူရတဲ့အကြောင်းရတော့ကိုကလုပ်ငန်းနဲ့လုပ်တဲ့နေရာမှာကိုယ့်ရဲ့လုပ်ငန်းရဲ့သဘောတဘာဝကိုနားလည်သဘောပေါက်မှုနဲ့အသေးစိတ်စီဝိုင်းလုပ်တဲ့နေရာမှာစီဝိုင်းသိပညာမရှိဘဲရပါမလားမရဘူးအဲကြောင့်ကိုက online network marketing စီးပွားရေးခေတ်သစ်စီးပွားရေးဖြစ်တဲ့ကြောင့်မို့လုပ်ငန်းတစ်ခုရွေးချယ်တဲ့နေရာမှာအရေးကြီးဆုံးချက်ကကျွန်တော်တို့ကလုပ်ငန်းရဲ့သဘောတဘာဝကိုနားလည်အောင်အသေးစိတ်တင်ယူရမှာပဲဖြစ်တယ်ခင်ဗျာဟောမိမိတို့လုပ်တဲ့စီးပွားရေးဟာကိုငငယ်တိတက်ကလုပ်ခဲ့တဲ့စီးပွားရေးလည်းမဟုတ်ဘူးအတွေ့အကြုံရှိခဲ့တဲ့စီးပွားရေးလည်းမဟုတ်ဘူးဟောဒါဆိုရင်ကိုကစတင်လုပ်မဲ့စီးပွားရေးလုပ်ငန်းတစ်ခုမှာအလုပ်လုပ်တဲ့နေရာမှာအယူဆုံးနေတဲ့ကျွန်တော်တို့က online ကပဲဖြစ်ဖြစ် offline ကပဲဖြစ်ဖြစ်လိုအပ်မဲ့ချက်ကလေ့လာတည်ယူမှုဟုတ်လားလုပ်ငန်းရဲ့သဘောတရားကိုနားလည်သဘောပေါက်ဖို့နဲ့ဒီနိစနစ်ရဲ့အချက်လက်တွေကိုကောင်းကောင်းနားလည်မှသာကျွန်တော်တို့ကအောင်မြင်အောင်ကြိုးစားလို့ရမှာဖြစ်တယ်ခင်ဗျာဒါကတော့နံပါတ်1ချက်သင်မှုအနေနဲ့သိရမှာချက်ဖြစ်တယ်နံပါတ်2ချက်ကျွန်တော်သင်ထားတဲ့အရာတွေကိုအချက်လက်တွေကိုနော်ကိုယ်တိုင်ကနားလည်သဘောပေါက်ပြီးတော့လက်တွေ့ပြန်လည်ပြီးတော့လှုပ်ဆောင်နိုင်ဖို့အတွက်နော်ပြန်လည်ပြီးတော့မျှဝေပေးနိုင်ဖို့အတွက်ကျွန်တော်တို့ကအသေးစိတ်သင်ယူရမှာဖြစ်ပါတယ်သိတယ်နားလည်သဘောပေါက်တယ်နားလည်သဘောပေါက်ရွေးဆိုလက်တွေ့ပြန်လှုပ်ဆောင်တယ်လက်တွေလှုပ်ဆောင်ဝိုင်းဆိုရင်ဒီနေ့စနေရဲ့အချက်လက်တွေကိုမှန်မှန်ကန်ကန်နဲ့ပြန်လည်မျှဝေပေးနိုင်ဖို့အတွက်ဒါကျွန်တော်တို့ကဒီစနေရဲ့အသေးစိတ်တွေကိုပြန်လည်ပြီးတော့တည်ယူရတာဖြစ်ပါတယ်เนาะနားလည်လား Okay နံပါတ်3ချက်မှာဆိုရင်ရည်ရှိခိုင်မာတဲ့စီးပွားရေးတစ်ခုကိုတည်ဆောက်နိုင်ဖို့အတွက်ကျွန်တော်တို့ကအသေးစိတ်တည်ယူရတာဖြစ်တယ်ခင်ဗျနေ့စနေရဲ့အချက်လက်ကိုနားမလည်ဘဲနဲ့ရည်ရှိတည်ဆောက်လို့ရပါမလားနောက်ဝါကိုမရဘူးဟုတ်လားဒါဆိုရင်ကိုကရည်ရှိသွားနိုင်ဖို့အတွက်နေ့စနေရဲ့အချက်လက်တွေကိုအသေးစိတ်တည်ယူဖို့အတွက်လိုတယ်ဒါနဲ့စီဝါရေးလုပ်ငန်းတစ်ခုလုပ်တဲ့နေရာမှာနေစာလုံးမဟုတ်ဘူးတလားလေးပဲလုပ်မယ်တစ်နှစ်လေးပဲလုပ်ပြီးတော့ကျွန်တော်တို့ကနောက်တလုပ်ပြောင်းတဲ့လုပ်ငန်းမဟုတ်ဘူး online business စီဝါရေးဆိုပေမဲ့ရေရှည်ဈေးကွက်တစ်ခုကိုတည်ဆောက်လို့ရတဲ့စီဝါရေးလုပ်ငန်းတစ်ခုဖြစ်တဲ့ကြောင့်မို့ကျွန်တော်တို့တည်ယူတဲ့နေရာမှာရေရှည်ဈေးကွက်တစ်ခုကိုတည်ဆောက်နိုင်ရတဲ့အသေးစိတ်တင်ဖို့အတွက်လိုတယ်နံပါတ်၄မှာဆိုရင်ကျွန်တော်တို့တည်ယူရတဲ့အဓိကရွယ်ချက်နော်ဘာကြောင့်တည်ယူရတာလဲဆိုရင်လုပ်ငန်းလုပ်ကန်တဲ့နေရာမှာနေစနစ်ကိုနားလည်တဲ့သူနဲ့နားမလည်တဲ့သူနဲ့ဘယ်သူကပို့ပြီးအလုပ်လုပ်ရလွယ်လဲနားလေတဲ့သူကလွယ်တယ်အဲကြောင့်ကျွန်တော်တို့ဟာစဉ်းစားပြန်တရားတင်ဖို့အတွက်လို့လေအခွေဒါတော့ကျွန်တော်တို့တင်ရတဲ့အဓိကရွယ်ချက်ဖြစ်တယ်မိမိတို့များများနားလေသဘောပေါက်ထားတဲ့ဆိုရင်ကုမ္ပဏီရဲ့ဒီစနစ်ပိုင်းမှာအလုပ်လုပ်တဲ့နေရာမှာပို့ပြီးတော့လွယ်ကူမှုရရှိစေမှာဖြစ်ပါတယ်မိမိတို့ရောက်တဲ့နိုင်ငံเนาะရောက်တဲ့နိုင်ငံရှိနေတဲ့နေရာကနေပြီးတော့ကြိုက်တဲ့နေရာကနေပြီးတော့တင်လို့ရပါတယ်โอเคဒါဆိုရင်ကျွန်တော်တင်တဲ့နေရာမှာဘယ်အချက်တွေကိုတင်ရမှာလဲเนาะဘာတွေကိုတင်ရမှာလဲဆိုရင်အရန်ကောင်းတဲ့ကျွန်တော်ဒီနေ့ခေတ်ဟာ online business စီးပွားရေးလုပ်ငန်းတစ်ခုဖြစ်တဲ့ကြောင့်မို့စီးပွားရေးလှုပ်ချင်တဲ့သူတိုင်းเนาะဒါဆက်တမောစီးပွားရေးမှာအရန်ကောင်းတဲ့ online ကနေပြီးတစ်ဆင့်လဲတင်လို့ရတယ်။ပြီးွားရင် offline ကနေပြီးတစ်ဆင့်လဲကျွန်တော်တို့ကတင်လို့ရတယ်။ဒါဆိုဒီနေ့ဂရုတန်းမှာဒီနေ့အပြင်မှာနဲ့ offline နဲ့ online ဘယ်ကများလဲ။တင်ရတဲ့သူဘယ်ကများလဲ။ online ကများတယ်ဟုတ်လား။ဘာဆိုရင်လဲဆိုတော့အပြင်မှာကကျွန်တော်လာတင်ရတဲ့နေရာမှာအရန်ခက်ခဲတယ်။လူတိုင်းကအချိန်နဲ့မအားလက်တဲ့ကြွက်ကြွက်ကြောင့်မို့online ကနေတစ်ဆင့်တင်တာများတယ်အဲ့တော့ဒီနေ့ one on system မှာဆိုလဲတာကြီးရှိတဲ့သူတွေအများကြီးရှိတယ်လူကြီးယာနဲ့ချီပြီးရှိတယ်ဆောမိမိတို့အောင်မြင်နိုင်တဲ့ဒီကလှုပ်ဝက်ချက်ကလည်း online ကနေလည်းတင်လို့ရတယ် offline ကလည်းတင်လို့ရတယ်နော်ဒါကြောင့်အားလုံးအနေနဲ့တခြားတင်ယူပါဆက်တော့ CY မှာ offline နဲ့ offline ဆိုပြီးတော့နှစ်ခုနော်ဒါဒီတင်လို့ရတဲ့နေရာ platform နှစ်ခုရှိတာဖြစ်တယ်ဒီ platform နှစ်ခုထဲမှာကျွန်တော်ကြိုက်တဲ့နေရာကနေပြီးတော့တင်လို့ရတယ်မိမိတို့အနေနဲ့စားသုံးသူဈေးရောက်တဲ့သူ CY လုပ်တဲ့သူဆိုသုံးမျိုးခွဲထားပေးတယ်ကြိုက်တဲ့နေရာကနေပြီးတော့ကျွန်တော် CY တမားတယောက်ဖြစ်ပြုပြင်ပြောင်းလဲလို့ရတယ်နေ့စနေ့ရှိတဲ့နေရာမှာကျွန်တော်တို့နော်ဒါနေ့စနေ့ရှိခြင်းအဖြစ်ကျွန်တော်ဘာတွေကောင်းလဲဆိုရင်ကျွန်တော်တို့ရဲ့ရေခုန်စိတ်လှုပ်ရှားမှုနေ့စနေ့မရှိတဲ့နေရာမှာကျွန်တော်တို့နော်ဒါနေ့စနေ့မရှိတဲ့ community ဆိုရင်ကျွန်တော်တို့အလုပ်လုပ်လို့မရအောင်ဘလောက်ပဲ planning ကောင်းကောင်းဝင်ငွေပေးတာဘလောက်ပဲကြမ်းကြမ်း system မရှိတော့ဘူးဆိုရင်အဲ့ system မှာရေခုန်စိတ်လှုပ်ရှားမှုမရှိဘူးဆိုရင်လူတစ်ယောက်ကအောင်မြင်ဖို့အတွက်မလွယ်ဘူးဟုတ်လားစာရေးလို့ရတယ်ဟုတ်လားဒါဆိုရင်ဆက်ဆက်မိုးစီးပွားရေးမှာအရန်ကောင်းတာကဒီလိုမျိုးနေ့စနစ် online ကနေတစ်ဆင့် online ကနေတစ်ဆင့်နော်ဒါ online offline နှစ်မျိုးလုံးမှာကျွန်တော်တို့လုံးလို့ရတာဖြစ်တဲ့ကြောင့်မို့လူတစ်ယောက်ကိုရင်ခုန်စိတ်လှုပ်ရှားမှုနဲ့တက်ကြွမှုကိုဖြစ်ပေါ်စေတယ်ဒါနေ့စနစ်ရဲ့အဓိကဆွမ်းအားပြီးွားရင်နံပါတ်2ချက်မှာဆိုရင်ကျွန်တော်တို့ရဲ့အတွေးခေါ်တွေကိုနော်ပုံမှန်အပြည့်ဆိုရင်ကဒီလိုလုပ်ငန်းတွေကကျွန်တော်တို့ငငယ်လေးတက်ကလည်းကြားဘူးတယ်နော်ကြားဘူးတယ်ရှိလည်းရှိတယ်ဘာကြောင့်မအောင်မြင်တာလဲဆိုရင် system ဆိုဒီမှာဆက်ကျွန်တော်တို့တခြား company မှာလည်းသူရဲ့ system line ရှိတော့ရှိလိမ့်မယ်ဒါပေမဲ့လူတိုင်းလုံးလုံးမရဘူးလူတိုင်းမလုံးနိုင်တဲ့အကြောင်းရလည်းအခုလိုမျိုးနှီးပညာတွေမပေါင်းဆက်ထားတဲ့အကြောင်းမို့ဆက်ဆံမို့ company ရဲ့ plan ကအရန်ကောင်းတဲ့တစ်ချက်က online ကို offline ကိုနှစ်မျိုးလုံးကိုတွဲလို့ရတယ် online business လုပ်ငန်းထဲမှာပါတဲ့အကြောင်းမို့ကျွန်တော်တို့ online ပေါ်နေပြီးတော့ဒီသင်တန်းတွေကိုလည်းတက်ရောက်တင်လို့ရသလို offline နဲ့လည်းကျွန်တော်တို့ကတွဲပြီးတော့လုပ်လို့ရတယ်ဟုတ်တယ်နော်ဒါကြောင့်ဒီကျွန်တော်အလုပ်လုပ်တဲ့နေရာမှာရေခုန်စိတ်လှုပ်ရှားမှုတွေဖြစ်ပေါ်စေတာကလည်းဒီနည်းစနစ်ကပဲပြီးွားရင်
ကျွန်တော်ဒီအလုပ်လုပ်တဲ့နေရာမှာမှန်ကန်တဲ့တွေးခေါ်တွေမှန်ကန်တဲ့သိပညာတွေမှန်ကန်တဲ့လှုပ်ဆောင်ချက်တွေကိုပေးတာလေဒီနေ့စနစ်တန်တန်းပဲပြီးတော့ကျွန်တော်ဘာလို့လုပ်ရသေးလဲဆိုရင်လက်တွေးလှုပ်ဆောင်တဲ့နေရာမှာအရန်လွယ်ကူတယ်စစ်စနောင်းသုံးကြခြင်းအပြင်ကျွန်တော်ဘယ်နိုင်ငံကပဲနေနေအလုပ်လုပ်တဲ့နေရာဥပဆိုရင် Telegram နေနော် Facebook တွေရှိမှလေ့လာလို့ရတယ် YouTube channel တွေမရောလား Telegram နေအသေးစိတ်လေ့လာလို့မရဘူးလားနေစာလုံးနဲ့တွဲလုပ်တဲ့သူကမရဘူးလား online ကနေတဆင်လုပ်လို့ရတယ် offline မှာမရှိဘူးလားဒါရိုက်တင်လို့ရတဲ့တင်တန်းတွေဆိုတော့ဒါဆိုရင်စက်သမုံစီဝိုင်းမှာအောင်မြင်ဖို့အတွက်အဓိကချက်ကပါလေဒီလိုနေစနစ်တင်တန်းထဲမှာစဉ်ဆက်မပြတ်တက်ရောက်တင်ယူရင်အောင်မြင်မယ်လို့ပြောရတာမဟုတ်လားတင်ယူနိုင်လားမိမိတို့ရဲ့တင်ယူမှုပုံမှာမူတည်ပြီးတော့တင်တဲ့နေရာမှာကိုဘယ်လိုပုံစံမျိုးနဲ့တင်လာလဲလာမီအိမ်ငိုင်းတော့ကျွန်တော်ရမှာမဟုတ်ဘူး online မှာတင်တာလဲကျွန်တော်တို့တရားရကံတော့မတင်နိုင်ဘူး offline မှာလာတင်တာလဲတရားရကံတော့မတင်နိုင်ဘူးဆိုရင်ကျွန်တော်တို့ပို့ပြီးတော့ဖလန်ကြတာပဲဖတ်တင်လိုက်မယ်အဲ့တော့ကျွန်တော်ရဲ့တင်မှုကိုလွဲပါဆင့်အာယုံဆုဆိုင်ပြီးတော့တင်မယ်ဆိုရင်ကျွန်တော်တို့အမြဲတမ်းဖလန်နေတက်လိမ့်မယ်ဟုတ်လားပူပေါင်းနိုင်လားโอเคဒါဆိုရင်ဒါတော့ online offline နှစ်ခုရှိပါတယ် online မှာဆိုရင်ကျွန်တော်တို့တော့ဒါဘာတင်တန်းနေရှိမလဲဆိုရင်ဆက်ဆက်မောကုံဒီမှာနေ့စဉ်အပတ်စဉ်လစဉ်တင်တန်းဆိုပြီးတော့၃မျိုးရှိပါတယ်ကျွန်တော်တို့ပုံမှန်လုပ်လို့ရတဲ့တင်တန်းဘာလဲနေ့စဉ်တင်တန်းနေ့စဉ်တင်တန်းမှာဘာတွေရှိလဲဝီစရက် online offline ရှိဘူးလားဒီ reason မှာဘာတွေတင်မေးလဲစီးပွားရေးခွင့်လမ်းတွေမပေးဘူးလားစီးပွားရေးခွင့်လမ်းတွေပေးတယ်စီးပွားရေးသိပညာတွေပေးတယ်ဒါဆိုရင်ကျွန်တော်တို့က online ကို offline ကိုလုပ်လို့ရတဲ့ဒီ visitor မှာအဓိကတော့ကျွန်တော်တို့နိုင်ငံတည်တည်ရနေပြီးတော့နားထောင်နေသူတွေဆိုရင်တော့ဒါ online နဲ့လုပ်တာများတယ်ဒီ online visitor မှာစီးပွားရေးခွင့်လမ်းပေးတယ်ကုမ္ပဏီနဲ့ပတ်သက်တဲ့အချက်လက်လေးစက်သမောကုမ္ပဏီမှာရှိနေတဲ့ထုတ်ကုန် product ပစ္စည်းတွေဝင်ငွေကြိုးခံစားခွင့်တွေကိုယ့်ရဲ့ပတ်ဝန်းကျင်မှာအခွင့်အလမ်းလိုချင်တဲ့သူတိုင်းကိုဘယ်တော့မှထည့်လို့ရလဲonline visa မှာကျွန်တော်ထည့်ပေးလို့ရတယ်ဒါဆိုကျွန်တော်တို့ကကျွန်တော်ဈေးကွက်ကိုထိုးဖောက်တဲ့နေရာမှာတကဘာလုံးချိတ်ဆက်လို့မရဘူးလား listen online visa မှာတကဘာလုံးကိုဈေးကွက်ချိတ်ဆက်လို့ရတယ်တယောက်ချင်းစီကြော်လိုက်ပြောစရာလို့လားအဲ့ဒါပါလေဒီလားဒီစနစ်စက်သမောကုမ္ပဏီရဲ့ဒါနေစဉ်တင်တာနဲ့မှာဆိုရင်ကျွန်တော်တို့က online visa မှာကိုယ်တိုင်လည်းအခွင့်အလမ်းကိုမြင်အောင်ကြည့်မယ်အခွင့်အလမ်းလိုချင်တဲ့သူတွေလည်းပေးမယ်ပြောရရှင်ကိုတိုင်ကစီးပွားရေးတမတယောက်ဖြစ်ချင်တယ်ဆိုရင်ရောဒီတမတင်ယူလို့မရဘူးလားရတယ်တင်ယူတဲ့နေရာမှာဘယ်လိုတင်ယူမလဲကျွန်တော်တို့တင်ယူတဲ့နေရာမှာကျွန်တော်ခုနကပြောပြပေးတဲ့ကျွန်တော်တီးဖို့အတွက်တင်ယူတာလားနားလေသဘောပေါက်အတွက်တင်ယူတာလားပြီးွားရင်လက်တွေ့ပြန်အသုံးချဖို့အတွက်တင်ယူတာလားပြီးွားရင်ကျွန်တော်ပြန်လဲပြီးတော့ကိုယ့်ရဲ့အဖွဲတွေကိုပြန်ကြီးထွားအောင်ပြန်မွေးထိုးတဲ့နေရာမှာတင်ယူတာလားဒီအဆင့်၄ဆင့်နဲ့သွားတယ်ဟုတ်တယ်ဟုတ်ဒါဆိုရင်အားလုံးအနေနဲ့လာတင်ယူတဲ့နေရာမှာဈေးကွက်ကိုအခွင့်အလမ်းမြင်ဖို့အတွက်ဆိုရင်တော့ကျွန်တော်လူတီးတယောက်အနေနဲ့ကြတော့ဒီဘလောက်ပဲတင်ယူရတယ်ကိစ္စမရှိဘူးဟုတ်တယ်နော်လူဟောင်းတယောက်ဖြစ်လာပြီဆိုရင်ကျွန်တော်လက်တွေးလှုပ်ဆောင်တဲ့နေရာမှာ restart မှာကစီးပွားရေးအတွေးခေါ် mindset အကုန်လုံးပါတာဖြစ်ကြောင်းနားလေသဘောပေါက်အတွက်လူလာပြီဟုတ်လားမိမိတို့နားမလဲလှုပ်လို့ရပါမလားမရဘူးအဲကြောင့်ကျွန်တော်တို့က online ပေါ်ကနေပြီးတော့တင်ယူနေတယ်ဆိုပြီးတော့ပေါ့ပြက်ပြက်တင်လို့မရဘူးအသေးစိတ်တင်ဖို့အတွက်လူလေစီးပွားရေးတမားတယောက်တစ်ဆယ်ရာခိုင်နှုန်းလေးကပါဖို့အတွက်ဆိုရင်ဒီနေ့နေ့စဉ် online restart ထိမှာကျွန်တော်အကောင်းဆုံးတုံးချဖို့အတွက်လူလေနော်ဒါလူတစ်တွေကလူဟောင်းတွေကယာလူရှင်တွေကအရေးကြီးတဲ့သင်တန်းတစ်ခုဖြစ်တယ်เนาะโอเคဒါတော့နေ့စဉ် online register ပဲဖြစ်ပါတယ်နောက်တော့ဘာသင်တန်းနေရှိသေးလဲစတားတွေမှာရှိသေးစတားကဘာတွေသင်ပေးတာလဲစီဝိုင်းသမားတွေတို့ကအလုပ်လုပ်တဲ့နေရာမှာမမှန်ကန်ကန်နဲ့အလုပ်လုပ်တတ်ဖို့အသေးစိတ်သင်ပြပေးတာဝေးစီဝိုင်းခွန်လန်းလန်းမြင်လဲနားလဲလဲသဘောပေါက်လဲเนาะနားလဲသဘောပေါက်သွားပြီဆိုရင်ကျွန်တော်ပြန်လုပ်လုပ်တဲ့နေရာမှာဘယ်လိုနေလုံဆောင်အောင်မလဲဆိုရင်စတားအမှပြန်ပြီးသင်ပြပေးတယ်လူတစ်တွေအတွက်ဆိုရင်တော့ reset ကလုံလောက်တယ်ဒါပေမဲ့ကျွန်တော်တို့လူဟောင်းတယောက်ဖြစ်လာပြီးစက်သမောကုမ္ပဏီမှာ share ဝင်တယောက်ဖြစ်လာပြီးဆိုရင်ဒါကျွန်တော်တို့ setup အလုပ်ခေါ်တဲ့နေရာမှာမဖြစ်မနေဝင်ကျွမ်းရတော့မယ်ဒီတက်မှာဒါဆိုရင်ကရုတက်မှာဒီဝါဟုံးစစ်စစ်မှာကြီးစုနေတဲ့မိသားစုဝင်လဲစာရေးပေးပါဦး setup ကရုတက်မှာပုံမှန်တင်ယူလက်သူဘယ်နေရာလောက်ရှိနေပြီလဲဒါဆိုရင်ကျွန်တော်တို့ setup မှာအလုပ်လုပ်တဲ့နေ့အခြေခံနေ့စနစ်ပိုင်းတွေကိုအသေးစိတ်တင်ပြပေးတာဖြစ်တဲ့ကြောင့်မလုံမလုံတဲ့ဆက်ကြောင်းရှိလားကျွန်တော်တို့ဒီတက်မှာတင်ယူတဲ့နေရာမှာနားလည်ခြင်းနဲ့စိတ်နဲ့ဟုတ်တယ်နော်ကျွန်တော်တို့အချိန်တော့ပိတ်ထားယူသွားပြီအလုံးမလုတ်တတ်ဘူးအလုံးလုံးမတတ်ဆိုတာဘယ်ချက်မှမတင်လို့လဲစတန်းမှာစတန်းမှာမတင်ထားတဲ့သူကအလုံးလုံးမတတ်ဘူးဒါဆိုဒီနေ့အလုံးမလုတ်တတ်တဲ့ကြောင်ရဘယ်ထားမှမတင်လို့လဲစတန်းမှာပဲကျွန်တော်တို့အခွန်လန်းလေးလည်းပြပြပေးတယ်နားလည်းသဘောပေါက်လည်းတင်ပြပေးတယ်စတန်းမှာအလုံးလုံးတောက်လည်းတင်ပြပေးတယ်ဆိုရင်ကျွန်တော်တို့ဘာပူစရာလိုသေးလဲ online ကော offline ကောကျွန်တော်အလုံးလုံးရနေပြီဟုတ်တယ်နော်ဒါကျွန်တော်တို့က online ကနေပြီးတော့နေစဉ်တင်လို့ရတယ်တင်တန်းတွေပဲဖြစ်ပါတယ်ဆက်ဆက်မိုးကုမ္ပဏီမှာအဲ့ဒီလိုမျိုးအခွင့်အလမ်းတော့ပဲပေးတာမျိုးမဟုတ်ဘဲနဲ့အလုံးလုံးတက်တက်ထိကိုအသေးစိတ်တင်ကြောင်းပို့ချပေးတဲ့နေရာတွေရှိတာဖြစ်တဲ့ကြောင့်ကိုမျက်စိဖွင့်တာပါနားဆွင့်တာပါတင်ယူတဲ့နေရာမှာအာယုံဆုဆိုင်ပြီးတော့တည်တည်ချာချာတင်ယူပါ
ကျွန်တော်ဒီနေ့စက်သမောကုမ္ပဏီမှာအောင်မြင်ခဲ့တဲ့အဓိကလှုပ်ဝဲချက်ကလည်းဒီအချက်နှစ်ချက်ပေါ်မှာနားလဲသဘောပေါက်ပြီးတော့လက်တွေပြန်လဲလှုပ်ဆောင်တက်ကလေးလို့ပဲဖြစ်ပါတယ်ဒါဆိုရင်မိမိတို့ပြန်လဲလှုပ်တက်ဖို့တော့ကလည်းဘာလုပ်ရမလဲနားလဲသဘောပေါက်ပြီးတော့လက်တွေပြန်လဲလှုပ်တက်တဲ့တူတင်ရမှာဖြစ်ပါတယ်โอเคနောက်ထပ်တစ်ချက်ကဘာလဲဆိုရင်နေ့စဉ်သင်တန်းထဲမှာပုံမှန်လှုပ်လို့ရတဲ့ပညာဘာရှိလဲဟုံးမီတင်းကိုယ့်ရဲ့ပတ်ဝန်းကျင်မှာအသိမိတ်ဆွေတန်ခိုးခြင်းတွေမရှိဘူးလားကိုဒီမှာတည်ယူထားတဲ့ຢာတွေနားလဲသဘောပေါက်ထားတဲ့ຢာတွေကိုဒီမှာလက်တွေ့ပြန်လဲလှုပ်ဆောင်လို့မရဘူးလားလက်တွေ့လှုပ်ဆောင်မှဆိုရင်အတွေ့အကြုံတွေမရဘူးလားလုပ်ငန်းဝင်မကျွမ်းကျင်ဘူးလားကျွမ်းကျင်တယ်ဒါဆိုရင်ကျွန်တော်တို့ကဒီနေ့မိမိဘယ်နိုင်ငံမှာရောက်နေလဲရောက်နေတဲ့နိုင်ငံကနေပြီးတော့ကျွန်တော်တို့တည်ယူတဲ့နေရာမှာ online နဲ့မှာတည်ယူပါလှုပ်လှုပ်တက်တဲ့နီးလမ်းနဲ့တည်ယူပါမိမိတို့ဒီ home meeting နေမှာတကယ်လို့ကိုမလှုပ်တက်ဘူးဆိုရင်လဲကိုယ့်ရဲ့အသင်းဖွဲ့တွေရှိတဲ့ဆိုရင်ကိုယ့်ရဲ့အသေးဖွဲတွေခေါင်းဆောင်တွေနဲ့ပူးပေါင်းပြီးတော့ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့တငယ်ချင်းတွေပြန်လဲပေးတာတွေအခွင့်အလမ်းမျှဝေပေးတာတွေရှယ်ဝင်လုပ်ပေးတာတွေအဲ့ဒီမှာပါဝင်ပူးပေါင်းပြီးတော့လဲအတွေ့အကြုံတွေယူလို့ရတယ်အလုပ်ရဲ့သဘောတဘာဝတွေကိုနားလည်အောင်တည်လို့ရတယ်ဒါတော့ကျွန်တော်တို့နေ့စဉ်သင်တန်းမှာပုံမှန်စဉ်ဆက်မပြတ်တက်ရောက်မယ်ဆိုရင်လုပ်ငန်းပိုင်းမှာကျွမ်းကျင်နိုင်တယ်ဆိုတော့အခွင့်အလမ်းပေးတဲ့နေရာမှာ online ပေါ်နေအခွင့်အလမ်းလောက်ပဲပေးတာမျိုးမဟုတ်ဘဲနဲ့လုပ်ငန်းကျွမ်းကျင်ဖို့အတွက်ကိုလဲအလုပ်ရဲ့သဘောတဘာဝကိုနားလည်အောင်သင်ပြပေးတဲ့နေရာတွေရှိတဲ့အတွက်ကြောင့်မို့ဒီနေ့ဒီစီပွားရေးမှာပဲနိုင်ငံကနေလူတိုင်းလူတိုင်းเนาะဆက်ဆောင်စုမရမှာဝင်လာတယ်ဝေး6လတနည်းဆိုရင်ပြောင်းလဲလာတယ်စင်ပေါ်မှာတက်လာလဲနှစ်နှစ်ဆိုရင်ပြောင်းလဲလာတယ်တလဝင်ဝင်5000နဲ့တသိန်းနဲ့ရလာလဲဘာကြောက်လဲပညာရည်လည်းမတက်ခဲ့ဘူးအတန်းမြင့်ရည်လည်းများမရှိခဲ့ဘူးဒါပေမဲ့သူတို့အောင်မြင်နေကြတယ်ဘာကြောက်လဲဆိုရင်ဒီနေ့ဒီတက်မှာဝင်လာလိုက်တာနဲ့အခွင့်အလမ်းမြင်ပြီဆိုတာနဲ့စင်ဆက်မပြတ်လှုပ်ဆောင်လို့နေရတယ်နေရာတွေရှိတဲ့အကြောင်းမို့လူတိုင်းလူတိုင်းကကြွန့်ကျင်ပြီးတော့အောင်မြင်တဲ့စီးပွားရေးသမားတွေဖြစ်နေတာပဲဖြစ်တယ်ခင်ဗျာဟုတ်တယ်မလားဒါဆိုကျွန်တော်တို့ဒီနေ့ဒီလိုမျိုးကောင်းမှုနဲ့အချက်လက်တွေရှိနေရတဲ့အတိုင်းနဲ့ကျွန်တော်တို့စီးပွားရေးတမားတယောက်မဖြစ်ဘူးဆိုတာဘာကြောင့်လဲကိုကိုကိုပြန်စစ်ဆေးပါကျွန်တော်တို့တည်ယူနေတဲ့ຢာနေလုံနေတဲ့ຢာတွေမှာတည်ယူလောက်ပဲလုံနေတာလားနားသဘောပေါက်ယူလို့ပဲလုံနေရလားဒါဆိုရင်ကိုကစီးပွားရေးတမားတယောက်ဖြစ်စ조사နေတယ်ဆိုရင်ဘာလုပ်ရမလဲစီးပွားရေးတမားတယောက်လိုမျိုးဒီနေ့အသေးစိတ်နားလဲသဘောပေါက်ပြီးလက်တွေပြန်လှုပ်ဆောင်တောင်းအောင်တည်ရွားမှာဖြစ်ပါတယ်โอเคဒါဆိုရင်နေ့စဉ်တင်နာမှာနားလဲသဘောပေါက်ပြီလားပေါက်ပြီနော်ပေါက်ပြီဆိုကျွန်တော်နောက်တော့ပါတင်နာရှိသေးလေအဘဆင်အဘဆင်တင်နာမှာအဘဆင်တင်နာကတော့အရင်ကြီးကြီးတယ်နောက်ခုနကကျွန်တော် online ပေါ်နေပြီးတော့လုံလို့ရတဲ့သူတွေတော့ကတော့ကျွန်တော်တို့လုပ်ငန်းကျွမ်းကျင်မှုနော်လုပ်ငန်းရဲ့ကျွမ်းကျင်မှုနဲ့လုပ်ရတဲ့သဘောတဘာဝတွေကိုနားလည်အောင်ကျွန်တော်တို့ဖြည်းဖြည်းချင်းထွင်းယူလို့ရတယ်အဘဆင်တပတ်မှတစ်ရက်နေစာလုံးနဲ့တွဲပြီးတော့လုပ်တဲ့သူတယောက်ဆိုရင်ကျွန်တော်တို့တပတ်မှတစ်ရက်ကိုကျွန်တော်တို့ကစီးပွားရေးတမားတယောက်ဖြစ်တည်ဆောက်ဖို့အတွက်လုပ်တယ်ဆက်လက်မစီးပွားရေးမှာလုပ်ငန်းကျွမ်းကျင်ရုံတစ်ခုတည်းမှမပြီးသေးဘူးစီးပွားရေးတမားတယောက်ဖြစ်ဖို့အတွက်ဆိုရင်ဒီအဘဆင်မှာတပတ်ကိုကိုဘယ်လောက်ထိအချိန်ပေးလဲတပတ်ကိုပုံမှန်အားပြဆိုရင်ကျွန်တော်တို့နေစားလုံးနဲ့တွဲပြီးတော့တပတ်ကိုတရက်ချိန်ပေးပြီးအလုပ်လုပ်တဲ့ဟုတ်တပတ်ကိုတရက်ရုံးလာပြီးအလုပ်လုပ်တဲ့နေရာမှာအဲ့တရက်ကိုကျွန်တော်အကောင်းဆုံးအသုံးမချနိုင်ဘူးဆိုရင်စီးပွားရေးတမားတယောက်မဖြစ်ဘူးဟုတ်တယ်နော်ဒါဆိုရင်စီးပွားရေးတမားတယောက်ဖြစ်ဖို့အတွက်ဆိုရင်အပတ်စဉ်ဘာတွေရှိလဲဆိုရင် work home system မှာကျွန်တော်တို့ online ပေါ်နေပြီးတော့လေ့လာလို့ရတယ် offline နေမှာ restart တွေမှာပေါင်းပြီးပေါင်းပြီးတော့အထွေထွေတွေကိုဖန်တီးလို့ရတယ်ဒါနေ့ဒီစီးပွားရေးမှာအပတ်စဉ်ဘာတွေတင်ပေးလဲဆိုရင်ကျွန်တော်တို့ကိုတပတ်တစ်ခါပုံမှန်ရုံးနေလာတင်လာမလားတင်ဘူးလားမလာနိုင်တဲ့သူစီဘယ်နေရာမှာတင်ရောမလဲonline ဝါဟုံးမှာကျွန်တော်တို့ကအများကြီးတင်လို့ရတယ်အဲ့ဒီမှာကျွန်တော်တို့ခေါင်းဆောင်တွေကျွန်တော်ပထမဒီ restart ထမ်းမှာဆိုရင်အတန်ပဲကြားရတယ်နော်အတန်တော့ပဲတင်ပြပေးတယ်ဒါပေမဲ့ဒီနေ့အပတ်စဉ်ဝါဟုံးမှာဆိုရင်လက်တွေ့စင်မြင့်ပေါ်မှာလီဒါတွေဘယ်လိုတင်နေရလဲလီဒါဘယ်လိုမျိုးယုံကြည်မှုမျိုးနဲ့ဘယ်လိုတွေးခေါ်မျိုးနဲ့ဒီနေ့ company ပစ္စည်းဈေးကွက်အားပေးစက training ဒါမျိုးတွေတင်ကြဖို့ချပေးနေတယ်ကျွန်တော်တို့အဲ့ဒီ point တွေမှာတင်ယူပြီးတော့အတွေ့အကြုံတွေကိုဖန်တီးဖို့အတွက်လုပ်တယ်ဟုတ်တယ်ဟုတ်မိမိတို့ကိုဒီနေ့ဒီစီဝိုင်းမှာစီဝိုင်းတမားတယောက်ဖြစ်နိုင်တဲ့အတွေးခေါ်ပိုင်းတွေကလုံဆောင်ချက်ပိုင်းတွေရောလိုအပ်မဲ့နီလန်းတွေကဒီအပတ်စဉ်အပြင်မှာတင်လို့မရတဲ့သူတွေဆိုရင်ဒါကျွန်တော်တို့ online ကနေတစ်ဆင့် work home မှာအတွေ့အကြုံတွေယူလို့ရတယ်ပညာတင်လို့ရတယ် offline နဲ့လာတဲ့သူတွေဆိုရင်တပတ်တစ်ခါကျွန်တော်ရုံးနေပါမလာသိဘူးလားလာသိတယ် okay ဒါနောက်ထပ်ပါရှိသေးလဲဆိုရင်ဒါက online online ပြီးွားရင် work home မှာ training ဒီနေ့လိုမျိုးစနေနေ့ဒီမှာစနေနေ့မှာ training ပညာရေးမှာဆိုရင်ကျွန်တော်တို့အသိပညာပိုင်းတွေစတမောနပတ်သက်တဲ့အချက်လက်ပိုင်းတွေကိုပညာရက်တစ်ခုကိုအသေးစိတ်ထွင်းပေးတာအသိပညာတွေပါတယ်အချက်လက်တွေပါတယ်အတွေးခေါ်ပိုင်းပါတယ်အတွေးခေါ်အခြေခံပြီးရောပြီးွားရင်အတွေးကြုံအခြေခံပြီးရောသင်ကြားပေးတဲ့ပညာရက်တစ်ခုဖြစ်တယ်မသိဘူးသိဘူးလားမိမိတို့မသိသေးတဲ့အသိတွေကိုဒီမှာသင်ပေးတယ် training ပိုင်းမှာမိမိတို့မတွေးနိုင်တဲ့အတွေးခေါ်တွေကို training ပိုင်းမှာသင်ကြားပို့ချပေးတယ်ပြီးွားရင်မိမိတို့မကြုံဘူးသေးတဲ့အတွေးကြုံတိုင်းကို training ပိုင်းမှာခေါင်းဆောင်တယောက်ချင်းစီရဲ့အတွေးကြုံအခြေခံပြီးရောသင်ကြားပို့ချပေးတယ်ဒီပညာရက်မှာတန်ဖိုးမရှိဘူးလားကျွန်တော်တို့ဒီစီဝိုင်းမှာဝင်လာတဲ့သူတွေအားလုံးနေတယ်မသိမှလည်းပူစရာမလိုမတတ်မှလည်းပူစရာမလိုအတွေ့အကြုံမရှိလို့ကျွန်တော်တို့ကအောင်မြင်ပါမလားဆိုတော့တွေးစရာလည်းမလိုဘာကြောင့်လဲဆိုရင်ကျွန်တော်တို့ရှေ့မှာအပတ်စဉ်
တောက်လျှောက်ကျွန်တော်ရှင်းမှာတိုက်ရိုက်အတွေ့အကြုံရှိတဲ့သူတွေကသူတို့ရဲ့အသိပညာတွေခြေခံပြီးသင်ပေးတယ်အတွေ့အခေါ်တွေခြေခံပြီးသင်ပေးတယ်အတွေ့အကြုံတွေကိုခြေခံပြီးတော့တိုက်ရိုက်ပြောပြပေးတာဖြစ်တဲ့ကြောင့်မို့ဒီမှာပညာရက်တွေကသင်ပေးတဲ့ပညာရက်တွေကတလုံးကြီးစီတိုင်းကတန်ဖိုးရှိတယ်ဟုတ်တယ်ဟုတ်တန်ဖိုးထားသိမ်းလားကိုမရောက်သေးတဲ့နေရာမှာရောက်နေနေပြီးသားသူတွေကတိုက်ရိုက်ပြောပြပေးတဲ့ပညာရက်ကိုမသိဘူးသိဘူးလားသိပါတယ်ဒါပဲစက်သမောစီဝိုင်းမှာမတွေးတက်လက်အောင်မြင်နိုင်တယ်နော်ကျွန်တော်တို့ဒီစီဝိုင်းမှာပညာမတက်လက်အောင်မြင်နိုင်တယ်မတွေးတက်လက်အောင်မြင်နိုင်တယ်အတွေ့အကြုံရှိလက်အောင်မြင်နိုင်တယ်ဘာကြောင့်လဲအခြေခံဘိုင်းကားနေအစနေ့စဉ်အပတ်စဉ်တောက်လျှောက်ကိုထွင်ပေးနေတယ်ဒီလိုနေ့စနေ့တင်တန်းကြောင်းနေရှိတဲ့ကြောင့်မို့ဒါဆိုကျွန်တော်တို့စင်သက်မပြတ်တရားတင်ယူမတင်ဘူးလားတရားတင်တယ်တလားလောက်နားလဲအောင်မြင်ပါမလားအောင်မြင်နိုင်ဘူးဆိုတော့ဒီနေ့ဒီနေ့မှာကျွန်တော်10ရာခိုင်နှုန်းနဲ့ကစီးပွားရေးတမာတယောက်ဖြစ်လာဖို့အတွက်ကျွန်တော်တို့ကိုအသေးစိတ်တင်ယူဖို့အတွက်ဒီနေ့စနေထမ်းမှာကျွန်တော်တို့ဒါထားတာပေးတာဖြစ်ပါတယ်အောင်မြင်ခြင်းလို့ပါလားအောင်မြင်ခြင်းလဲဆိုဒီအချက်တွေကိုမလုပ်ဖက်နဲ့ရမှာမလားအောင်မြင်တဲ့သူတွေကဒီအချက်တွေကိုလိုက်လုပ်တဲ့ဆိုရင်ကိုယ်လည်းမလုပ်ရမလဲဒီနေ့ဘာကြောင့်မောင်မြင်သေးတာလဲအဖျက်ရှိရှိလေးပဲလိုက်လုပ်မလားလိုက်လုပ်မယ်ဝေးဒီနေ့ဒါဆိုလုံအောင်မကျွမ်းကျင်တဲ့သူကပါသေးလားအပြင်မအောင်မပြောတတ်ဘူးဂရုတမလည်းမကျွမ်းကျင်သေးဘူးအပြင်မလည်းဒီနေ့စင်မောတက်ရတာကြောက်နေတယ်ပါသေးလားဘာကြောင့်လဲပညာမယူတတ်လို့ဟုတ်တယ်မလားကျွန်တော်တို့ကိုဒီနေ့စင်မြတ်ပေါ်မှာပြောနေတဲ့သူကလည်းတာမန်ပဲကိုယ်တော်လည်းလည်းတာမန်ပဲအောက်မှာနေလို့ရှိရင်လည်းကျွန်တော်တို့ကဘာလုပ်ရမလဲဂျူရမယ်တနေ့ကျကျွန်တော်စင်မောမှာမရောက်နိုင်ဘူးလားကိုကပြောရမှာမဟုတ်ဘူးလားပြောတဲ့ချိန်ကျမှထိုင်ပြီးလေ့ကျင့်ပါလားအခုချိန်တွေကမတင်ဘူးသိဘူးလားတင်ဘူးသိတယ်ဒါဆိုကျွန်တော်တို့ကအပတ်စဉ်သင်ကြားပို့ချပေးတဲ့ပညာရေးတွေမှာဓာတ်ရိုက်အတွေ့အကြုံတွေယူဖို့အတွက်လိုတယ်เนาะဒါကျွန်တော်တို့နေ့စဉ်အပတ်စဉ်ပညာရက်တွေမှာတံမိုးထားပါတလမှာ၄ဘက်ပဲရှိပါတယ်ဒီ၄ဘက်မှာမှာတစ်ဘက်ကိုတရက်ကျွန်တော်တို့ကတံမိုးထားပြီးမတင်ထားဘူးဆိုရင်အချိန်နဲ့ကုန်သွားမယ်၁၂လလုံးချိန်ကုန်သွားမယ်စီးပွားရေးတမာတယောက်တော့မှဖြစ်လိုက်မှာတော့မဟုတ်ဘူးဟုတ်တယ်မလားโอเคပြီးွားရင်တစ်ဘက်တရက်မှာလက်တွေလုံးဆောင်ရင်းနဲ့ဒါအတွေ့အကြုံတွေကိုနော်ဒါဖန်တီးရင်းနဲ့စီးပွားရေးတမာတယောက်ဖြစ်တိစောက်ဖို့အတွက်လိုတယ်ဒါအပတ်စဉ်ရုံးနေမှာလာတဲ့နေရာမှာအရေးကြီးပါတယ်ဒီနေ့တစ်ဘက်တရက်ရုံးလာတဲ့သူတွေပါလားရုံးမလာနိုင်တဲ့သူတွေ online ပေါ်ကနေပြီးတော့တော့ဒါကျွန်တော်တို့တစ်ဆင့် web အဟုံးကိုအခြေခံပြီးတော့တင်ယူတဲ့သူတွေရောပါလား web online သူတွေစာရေးပေးပါအောင်ဒါဆိုရင်ဒီနေ့စက်သမောကုံနေမှာတပတ်တရက်ကျွန်တော်တို့ဘာတွေလုပ်ရမှာလဲအတွေ့အကြုံလိုချင်တဲ့သူပါသေးလားလက်တွေ့လုံဆောင်နေတဲ့သူပါသေးလားစီဝိုင်းတမားတယောက်ဖြစ်ဖို့အတွက်ကျွန်တော်တို့တပတ်တရက်ဘာလုပ်ရမလဲအလုံးရှိအောင်မဖန်တရားဘူးလားစက်သမောစီဝိုင်းမှာအလုံးမရှိရင်ကျွန်တော်တို့ကအတွေ့အကြုံမရဘူးအလုံးရှိလာဖို့ကျွန်တော်ဘာလုပ်ရလဲရှိအောင်ရှားတယ်ကိုတိုင်းတော့ဒီနေ့ယူနေမှာလာပြီးတော့နားထောင်ပြီးတော့ဒီလိုမျိုးလေးပဲနားထောင်ပြီးတော့ပညာယူတာတက်စာရေလက်တွေ့ကြကြလှုပ်ဆောင်ပြီးကျင့်သုံးမယ်ဆိုရင်ပညာမရဘူးလားပို့ပြီးတော့ရတယ်တပတ်တစ်ခါတရက်ကျွန်တော်တို့စတင်ပြီးတော့ဒီစီးပွားရေးမှာစတင်ဒီနေ့လွန်ခဲ့တဲ့3နှစ်ကျော်4နှစ်ဝန်းကျင်ကကြိုးစားတဲ့နေရာမှာကိုတော်တော်ဘာလုပ်ခဲ့လို့ဆိုရင်တပတ်တရက်ဒီအပတ်စဉ်ဒီပညာရေးတွေကိုအရန်တံမိုးထားတယ်နော်online ပေါ်နေပြီးတော့ဓာတ်ရိုက်တင်ယူတယ်အာအရင်ကဆိုရင်တော့တက်နိုင်တဲ့လောက်တာလလုံးတဲ့နေရာမှာ offline နဲ့သွားတာများတယ်စီးစီးပွားရေးမှာဒါလူတစ်ယောက်နဲ့စာစူးစမ်းတဲ့ချိန်တွေကအာစနေနေ့ဆိုရင်အပတ်တိုင်းရုံးနေကိုလာပြီးတော့အဖွဲ့စည်းထဲမှာပညာယူတယ်ဒီစနစ်တွေရောင်းတင်ယူတယ်ခေါင်းဆောင်တွေတင်ကြပို့ချပေးတဲ့နေရာမှာအဲ့ဒီထက်မှာအဖွဲ့စည်းရဲ့တွေးခေါ်တွေလှုပ်ဆောင်ချက်တွေအတွေ့အကြုံတွေကိုဓာတ်ရိုက်ဖန်တီးပေးသွားတာဖြစ်တယ်ဒါဒီနေ့အောင်မြင်ခြင်းနဲ့ဆိုရင်ကိုယ့်ရဲ့ရှင်းမှာအောင်မြင်သွားတဲ့သူတွေဘယ်လိုလုပ်ခဲ့လဲဆိုတာလိုက်ကြည့်ပါပြီးွားရင်တပတ်တရက်ရုံးနေပါလာပြီဆိုရင်တယောက်တည်းဘယ်တော့မှမလာကြုံနေလာလို့ရှိရင်တတိယောက်တည်းလာလို့ရှိရင်ပညာရပါမလားဖလန်ကြတယ်စစမိုးစီဝိုင်းမှာကျွန်တော်တို့တလမှာ၄ဘက်ပဲရှိတာ၄ဘက်ပဲရှိတာဖြစ်တဲ့ကြောင့်အဲ့ဒီ၄ဘက်မှာကျွန်တော်တို့တပတ်မှာတရအတွေ့အကြုံမယူထားနိုင်ဘူးဆိုရင်ကျွန်တော်တို့စစမိုးစီဝိုင်းမှာစီဝိုင်းတမတယောက်ဖြစ်ဖို့မဖြစ်နိုင်တော့ဘူးဟုတ်လားအရန်ကြာသွားလိမ့်မယ်အောင်မြင်သွားတဲ့သူတိုင်းကလွန်ခဲ့တဲ့နှစ်တွေမှာဘာကြောင့်ဦးလို့တလတသိန်းပဲရနေတာလဲဆိုရင်အချိန်နဲ့တပြေးညီသူတို့ကသူတို့အတွေ့အကြုံတွေရောက်ဖန်တီးတာသင်ယူလာတဲ့အသိပညာကိုအချက်လက်လောက်ပဲယူတာမျိုးမဟုတ်ဘဲနဲ့ဒီစီဝိုင်းမှာတိလိုက်တဲ့အချက်လက်တိုင်းကိုတပတ်တရက်ယုံလာပြီးလက်တွေ့ကြကြလှုပ်ဆောင်ပြီးတော့အတွေ့အကြုံတွေဖြန်တီးပြောရတာဟုတ်တော့နော်ဒါဆိုကိုကယုံနေလာပြီးဆိုရင်ဒီနေ့ပတ်စံတစ်ခုလောက်ပဲ online နေပြီးဈေးကွက်ထိုးဖောက်တာမျိုးမဟုတ်ဘဲနဲ့အလို့ရှိအောင်ဖြန်တီးနိုင်ကြိုးစားနော်တပတ်တရက်ယုံနေမှာ downline နေတယောက်နှစ်ယောက်ပါလာတယ်ကိုကသူများလောက်တာပဲထိုင်ကြည့်နေမယ်ဆိုရင်အချက်လက်ပဲရတယ်ကိုတိုင်ကိုကြ downline နေခေါ်လာလဲယုံခေါ်လာတယ်ဟုတ်လားဒါဆိုရင်ကိုကဒီ downline တယောက်ကိုဒါဟပ်ပူပန်လို့ခေါ် downline အခန်းကဏ္ဍတွေမတင်ထားဘူးလားတင်လာတဲ့ရာအချက်လက်ပဲရသေးတာအဲ့ဟပ်ပုတ်ပန်ဆိုတဲ့အချက်လက်ကိုကိုရေပြန်ပြီးတော့အတုံးချတဲ့နေရာမှာဒီတပတ်တရက်ရုံးမှာကိုရဲ့လူတစ် downline ပေါအောင်မခေါ်နိုင်ဘူးဆိုရင်အတွေ့အကြုံပဲမရဘူးကွာဒါဆိုကိုကဘာလုပ်ရမလဲအတွေ့အကြုံရှိအောင်မြ мян ဖန်တီးရတယ်မြ мян လှုပ်ဆောင်ရတယ်သ
So ni apa dah yang mah lalu sih luti palang kau nanti lupa lah apa dah palang palang halo lah mabau tu ni salur kau terdahulu tu busu deh. Memang ni dah debat dia yang mah luti palang mah kau nanti busu. Air luti ka saya apa dah data kupinya ya deh. Hala, tapi kalau kupang mah kau nanti busu kule pinya meja bu. Nama jauh lah. Luti palang kan tamu ni luti mah palang kan tamu ni belok kuah lah, tila. Yang kuat eh, yang awam yang kerja lidah dek orang, ayam itu panti kerja. Dini kau tu nol satu yang cuci dek cinga, ayam itu panti kerja. Tapi kau ni ya tongyok, ni ya tongyok, tongyok, ngayok, liyok. Amiran panti video, siapa kau di sauke? Kalau dini kau, ni mian siwa itu mati atau pichin esok ye. Pasan tak kuwe yara dek se, atu cium ni mian panti nang cuci. Atu cium siwa kau cenderung kau ni panti yara. Kau no? Tapi kau, dini alamai apa se? Tapi dia show ni mah, dah cenderung. Dapat dia mah, cemai yar eh, dia bayar yar. Ait dia mah, koko koko, alam macam naik bu, alam macam penaik bu soin. Cenaruh, telama, liba bayar dia, ait liba mah, koko pernah koko letui lusang lagi deh. Koko yang lusang mama muti biar cuci musa kah, cipol lah cipte. Hala, tahu tini, telama koko pernah koko luti dia kola biar lulu le. Sila, telama koko pernah koko luti dia ne palang kola biar tujuh ni panti le. Sila, koko jamio pilih jiwau. Dini online wah luda tu leh ya barai, no? Online wah ni biar luda tu disule dah. Cepat download ni yang soin. Di apa sih mah terus jom aja. Lama ni ni dah jom terus balu leh soin. Jom ni mah kau ya online ni ni cecah pido download ni u cecah pido. Ayo cecah pido jom tu malah naik musuh bima. Kau tau ni ni tiar lo pido cecah pido jom terus ni jalan dia jarai. Tapi dini online wah ni dah jom cepat luah. Letu mah lusang rumi ada kisah macam itu. Online wah ni tersen apa dah Miru sini deh, noda, nainggangan ni biru. Kau ye, kau tau ni, Thailand sih, Jerman sih, Malaysia sih, Singapura sih. Aisy sih deh, nainggangan mah, kau tau ni ni cecah biru. Nawa ku tisau mesuhi le, siwa sama deh, pi pi le biru, pula nainggang. Hala, tak soal aku ni deh. Di dalam gua terhalai tu disuruh pobi ya channel udah, apian tenan ni mah, lalu jaja lusa nang cuci apa, cawla tenis sudah cengkala ka, ayam nelo ne, noda tu tu live, aisy tu deh cengi mah channel udah, lalu jaja malusa nang musuhi. Cheng Kong Wah Mei, jangan lu adui cung, jalan ini mahu. Adui cung suaga, kurangnya panti ada perjamu. Tu mian downline, tu mian ini lalu lusa nak adui deh. Kurang lalu tahu suye, kau mah adui cung miao. Tapi ni, tu mian downline kau lah, kau jauhkai lah, jauhkai lah kau, jauhkai bu. Tapi kau ye downline kau lah mah, kurang wen jauh kurang cecah mah mah cuan jenah mahu la. Tapi, apa ya? Atau ni, sesama siwa ini mah. Listen tenai malu channel udah, lengan cuan cipu dua cikam mai ni, orang ada sentim jahpi de, abah sentim tenai mah, letui lusa mu dua, tiga si channel udah, acah leh di sentim jahpi de, aite mah, channel udah naatau mi, acah leh webting jaram jom mahu bene, letui caca lusa nai dua aro, dah channel udah, apa tay, setai lusa nai dua soi, tola cawla dua nama, siwa itu mati opsi nai barai, no, okay, dah aro abah sentim tenai macam barai, nara tenai malah, lazim tenai, dah aro di komuni mah. Siwa itu mati opsi putus, cuman ya tuh ikhoh mindset itu, tuh ibu itu tena. No, ajaung kuna nizin tenaga, lengan cuan cium bone, abah sin tenaga ro, lengan ma tuh cium, cuman siwa itu mati opsi putus, ibu itu tena cide, cuman ro last sin tenaga jaro, siwa itu mati opsi putus, tiga mindset, tuh ikhoh bayi ni nyai luar par. Aiy tuh ikhoh bayi ni cuman tenja buka bida ga, last sin tenaga ni sama. Di tenaga mati luar mana? Mayau no, okay dah soing. Lemati, selama kau ni ma, stay you a business kau bayi, tak hudah tu bala. Online buat ni channel dua, channel dua online buat mana online buat lalu dia turis jaro di tena ni tak kui meyau. Tapi me tak kui meyau sih sejajar jalur lah. Channel chain kalat aku upi lai bah, takat aku dah bah. Kuna ni sih na pasen tena u channel dua, kau tu tung cahpi do, jadu na wing wing yang cuci apa, no? Uma tung la caw la chain kalat aku upi mesu channel pula di naya rulau, jangan ibar eh, no? No cah ni sih ni kau tung cahpi cuci mesu ini, tung la caw la tu ni mana tu pula di naya rulau, jangan ini. Pula di negara luar itu, negara luar terlalu mewah lah. Tapi jauh sahaja masih way mah online. Nengah jauh mah luar itu, cawal pula cai pula di negara luar juga. Thailand negara luar mewah lah. Lalu ya deh. Hormat malah. Tapi gua tetap lo negara luar gak luar mah mahu. Kalau Thailand kah mana dia tu suino dah. Negara luar ni dua lo ini, payah di malay. Dilu tenan ni gua tayau tilu ya deh. Ajamu, ajamu jauh si way tempat dia fish ni suino. Dilu tenan ni utapa. No, lazim tenan ni. Lazim tenan ni macam orang lu bateri bela suino. Wang kue. Tapi hulah. Tiada ya lah. Wain buat apa hari demi le? Tila, om yang muda, aduin cenderung dia mindset itu sweater biru, cenderung dia wain, cenderung dia aduin kau dia piang le biru, aite nama, hodah ho, memilih wain macam mana om yang nama la?
ไอ้วายก็บาเลยสรเอาเรารู้ไม่ติไม่เต็มนะติบ่มะล่ะไม่ติอูเราซีอีโอคนไหนก็ลงอะไรยื้อเยอะလုံးလုံးတဲ့နေရာမှာလုံးရတဲ့ရွေချက်မတိကျဘူးဆိုရင်ဘယ်တော့ပဲစူးစမ်းစူးစမ်းဘဒုတွက်ကိုရည်ရည်ပြီးလောက်တာမျိုးမဟုတ်ဘူးဆိုရင်ကျွန်တော်တို့အောင်မြင်နိုင်ပါမလားအောင်မြင်နိုင်ပါဘူးလုံးရတဲ့ရွေချက်တိမှကျွန်တော်တို့အောင်မြင်နိုင်တာဒီနေ့ထိုင်းနိုင်ငံတက်လာတော့ဘဒုတွက်လဲမိဘတွေတွက်ဘာလုံးလုံးမလွတ်လာလဲနေသားလို့ဖို့မိသားစုတွက်အစဉ်ပြေယုံလောက်လေးတွက်ပဲကျွန်တော်တို့အသက်ဆုံးပြီလာတာမဟုတ်ဘူးလားတော်လားမလာခဲ့ဘူးလားတော်ပါပါဒါပဲဒီနေ့ကျွန်တော်ဘဝတစ်ခုလုံးအောင်မြင်ဖို့အတွက်ဆက်ဆက်မောကိုနေမှာဝိုင်းနေသားလုံးမှာတော့ကျွန်တော်အသက်ဆုံးပြီးလာခဲ့တယ်ဘယ်သူတို့လဲမိသားစုတို့ဒါကျွန်တော်တို့ကအဲ့ဝိုင်းတော့ပဲရှိသေးတယ်အောင်မြင်မှုရဲ့မြင့်ဆုံးကိုသွားဖို့တို့အဲ့တဲ့နတ်ဆိုင်နဲ့ကျွန်တော်အတွင်းထဲကလာမှရမှာအဲ့အတွင်းထဲကလာတဲ့ဝိုင်းကိုဘယ်မှာတင်ပြီးလဲဆိုရင်ဝိုင်းပွဲမှာတင်ပြီးတယ်เนาะဒါကြောင့်ဒီနေ့ဒီဝိုင်းပွဲထဲမှာအခြေခံအတွေးကောင် mindset အောင်မြင်မှုရဲ့မြင့်ဆုံးကိုသွားနိုင်ဖို့အတွက်တင်ကြားပို့ချပေးတာဖြစ်ပါတယ်အားလုံးအနေနဲ့ဒါလာမယ်နှစ်လပိုင်း16ရက်နေ့မှာလဲဝိုင်းပွဲရှိနေပါသေးတယ်လမတရလမရီယောဝရိုင်းဝိုင်းလားဝယ်ရသေးဘူးဝယ်မရသေးဘူးအဝယ်မရသေးဘူးတဲ့เนาะဒါဆိုရင်ဝယ်ဖို့အတွက်ကောအစင်သိဖြစ်ပြီလားဖြစ်ပါပြီโอเคဒါတော့ဝိုင်းပွဲမှာရောက်အောင်တိုက်ပါလို့အချမ်းမေးချင်ပါတယ်เนาะဒါအွန်လိုင်းပေါ်ကမတရားတဲ့သူတွေဆိုလဲအများဆုံးနေစားလောက်ကယုံထွက်နိုင်အောင်ပလက်တီနမ်ရာထူးကိုအများဆုံးယူပါလို့เนาะဒါအချမ်းမေးချင်ပါတယ်နောက်ထပ်သင်တန်းရှိပါသေးတယ်ဘာလဲဆိုရင် inspire ပွဲတက်ဘူးလားဒီ is my ဘွဲမှာဗားရင်တင်မေးလဲအဲစူပီဘွဲတွေမြင်တော့เนาะကျွန်တော်တို့နေစာလုံးနဲ့တွဲလုံးတဲ့သူတွေအတွက်ဘရောင်စီပါကိုအရန်ခက်ခဲလို့မခံရဘူးလားဘရောင်စီပါကိုနေစာလုံးနဲ့တွဲနေရမှာဘရောင်ကဒီတက်တက်ရမှာမလားမတွေးခဲ့ဘူးလားတွေးခဲ့ဘူးတယ်เนาะဆက်ဆံမစီဝိုင်းမှာဝင်လာတဲ့ချိန်မှာအောင်မြင်ခြင်းနဲ့ဒါပေမဲ့ဘရောင်ရာတူကရအောင်ရမှာမလားတွေးခဲ့ဘူးတယ်เนาะဘရောင်ရူလောက်ရရင်တော့မှဒီစီဝိုင်းမှာကျင်နေပြီအဲ့အတွင်းလေးပဲဝင်လာခဲ့တာဒါပေမဲ့ဘလောက်ပဲကြိုးစားကြိုးစားနှစ်လသုံးလကရလမထွက်ဘူးဒါပေမဲ့ဒီနေ့ inspire ပွဲလို့ခေါ်တဲ့တော့ဒါဒီတင်တန်းမှာတွားပြီးတော့တက်ရောက်တဲ့ချိန်မှာကိုကိုကိုမြင်လာတယ်နော်ဒီနေ့ brown silver ကိုရတဲ့သူတွေနေစာလောက်ကနေတွဲပြီးတော့လှုပ်ပြီးတော့အောင်မြင်သွားတဲ့ဆိုတဲ့သူတွေထမ်းမှာတက်ရောက်နှစ်ယောက်ပဲရတာမဟုတ်ဘူးလူကြီးရာနေချိန်ရတဲ့ချိန်မှာကိုဘလို့လဲကိုကိုကိုပြန်မိကုန်းပြန်မေးတယ်အသက်ကြီးတဲ့သူရောအသက်ငယ်တဲ့သူရောကိုလောက်မတော်တဲ့သူရောစင်ပေါ်မှာတက်ယူတဲ့ချိန်မှာဝေးအချောင်းပြတ်ချက်တွေပေးနေစေပဲဟုတ်မလားညီမလားမလုံးနိုင်ဘူးလို့ညင်အောင်မလားညင်အောင်ပုံမှန်ဆိုဒီတင်တန်းကိုမတက်ဖူးတဲ့သူတွေကအမြဲတမ်းအကြောင်းပြချက်တွေပေးတယ်ကိုတောင်းလိုက်နေတဲ့မှာလေနေစာလုံးနဲ့တွဲပြီးတော့လုံနေရလို့ခက်ခဲလို့မလုံးနိုင်လို့နော်မလုံးနိုင်လို့ခဏခဏဆင်ကျင်ပေးတဲ့သူဆိုရင်ဒီပွဲကိုခေါ်သွားလိုက် inspire ပွဲကိုဟုတ်တယ်နော်ကိုတောင်းလိုက်ညီပေးတဲ့ခေါ်အောင်လေ inspire ပွဲစိတ်တဲ့ခေါ်အောင်ပေးတယ်တင်တန်းဘရောင်စေဘကိုရတဲ့သူတွေလူကြီးရာနေမြမတက်တဲ့ချိန်မှာသူစကားဟာရမဖုံးတော့ဘူးဟုတ်တယ်မလားဟုတ်ပါရဲ့မမီးတို့လေဒီနေ့တင်တန်းမှာလာပြီးတော့သွားပြီးတော့ပညာယူပါဘာလို့လဲဆိုရင်ယာဓုမတက်နိုင်တဲ့သူတွေဗရောင်းမှာတက်နေတဲ့သူတွေစေးဘောင်းမှာတက်နေတဲ့သူတွေနေစာအလုံးနဲ့တွဲပြီးလုံတဲ့သူတောင်မှာဗရောင်းစီကောကိုတက်နိုင်နေဆိုရင်နေစာလိုကထွက်လာတဲ့သူတွေပုံကြီးမစူးစမ်းသိဘူးလားအဲ့ပွဲရောက်သွားပြီဆိုရင်ကိုကိုကိုမြင်လာလိမ့်မယ်ဟုတ်လားရှက်တတ်မယ်ဆိုရင်နော်ရှက်တတ်မယ်ဆိုရင်โอเคဒါဆိုရင်ကျွန်တော်တို့ကအလုံးလုံးတဲ့နေရာမှာခက်ခဲလာပြီနော်ဒါကျွန်တော်တို့ရာခေါ်ရပါလုံးမှာဖြစ်ခေါ်ဖြစ်နိုင်ပါမလားအဲ့လိုအတွေးတွေဝင်လာပြီဆိုရင်ဒီတင်တန်းကိုရောက်အောင်သွားပါအများကြီးတင်ကြပို့ချပေးတာတဲ့ဆိုင်အဲ့စီမင်းပေါ်မှာတက်ပြီးစုယူတဲ့သူတွေတွေ့ချင်းအားဖြင့်ကျွန်တော်တို့ရဲ့စိတ်တက်ခွန်အားတွေပို့ပြီးတော့ရရှိစေတယ်အလုံးလုံးတဲ့နေရာမှာကျောင်းအကြောင်းပြချက်တွေများနေဆိုရင်လည်းအဲ့ဘွက်သွားပါကျွန်တော်တို့အကောင်ဆုံးပြောပြတာတဲ့ထိုင်လှုပ်ပြတဲ့သူတွေအများကြီးရှိရဆိုရင်ပို့ပြီးတော့ယုံကြည်မှုမရဘူးလားလူတိုင်းလှုပ်နိုင်နေဆိုရင်ယုံကြည်မှုတွေပေးတာတဲ့ကြောင့်မို့အဲ့ဘွက်ကိုတက်တာနဲ့ကိုယ့်ရဲ့စိတ်ထဲမှာနေလို့မရတော့ဘူးအောက်မှာထိုင်လို့မရတော့ဘူးဟုတ်တယ်မလားငါဘာလုံးနေတာလဲမိကုန်းနေမေးလာလိမ့်မယ်။ဒါကြောင့်ဒီနေ့ကိုတောင်းလိုက်လေးထဲမှာလဲအလိုလိုတဲ့နေရာမှာခက်ခဲတယ်ရှစ်ဆက်မသွားနိုင်တော့ဆိုတဲ့တော့ဒါအဲ့လိုမျိုးတွေ complaint တက်လာပြီဆိုရင်မအားကြီးပြောနဲ့ inspire လို့ခေါ်လိုက်ပြီဆိုရင်ကျွန်တော်ဒီတင်တန်းဘွဲတော့ရောက်ခေါ်တိလား inspire ဘွဲပြောချင်းမမယ်ဆိုတိလားတောင်းလိုက်နေဘယ်နှယောက်ခေါ်မလဲအယောက်30ဘယ်လိုလူမျိုးတွေကိုခေါ်မလဲစိတ်ထဲကြားနေသူမခေါ်သိဘူးလားနေစားလုံးမှာပင်မန်းလို့အချိန်မရှိလို့ဖုံးမကောင်းလို့အကြောင်းပြချက်ပေးတဲ့သူမခေါ်သင့်ဘူးလားမခေါ်သင့်ပါဘူးခေါ်သင့်တယ်ဒေါက်တာနေမိမိတို့ကမသွားသင့်ဘူးလားမသွားသင့်ပါဘူးဘာလို့သွားသင့်တာလဲဟုတ်တယ်မလားယာတို့တွေမတက်ဘူးမလားမတက်ရင်ဘာလုပ်ရမလဲဒါကျွန်တော်အိုက်စင်မြောက်မှာကျွန်တော်ထက်အသက်ကြီးတဲ့သူတက်တယ်50 60တက်ပြီဆိုရင်အောက်ကနေပြီးတော့ထိုင်ကြည့်အများကြီးပြောတော့နော်โอเค
ဒါကတော့ကျွန်တော်တို့က inspire ဖွဲ့နောက်တော့ဘာတနာရှိသေးလဲတက်ဆက်ဆက်တင်ပြအမြင့်ဆုံးသွားမှုတဲ့ plan ရှိတဲ့သူပါလားငွေကြေးလိုများမှုဘွားလိုချင်တဲ့သူတွေပါတယ်နော်ဘာမှတင်မေးလဲသွားတင်တယ်တလောက်ကိုဘတ်သိမ်းတန်းချီရတဲ့သူတွေဖက်စစ်အင်ခန်းဝင်ရတဲ့သူတွေအတွေးခေါ်တွေတိုက်ဝင်ရမှာဟုတ်တယ်နော်ဆိုတော့ဒီနေ့ဒီတင်နာမှာကျွန်တော်တို့ကအပြင်မှာကျွန်တော်တို့ရုပ်ရှင်ကားတွေကနေပြီးတော့အတွေးခေါ်တွေဟောပြောဝဲလာပြီးပြောပြပေးတာမဟုတ်ဘူးဒီကရင်ကျွန်တော်တို့ကိုဒီတင်နာမှာတက်ပြီးပြောတဲ့သူတွေစာပြောဖို့အောင်မြင်မှုတကယ်လှုပ်ဝှက်ချက်ကာမခြေခံနေပြီးတော့ဖက်စစ်အင်ခန်းဝင်ကိုရတယ်စကလုံးတစ်လုံးချင်းဆိုင်မှာကျွန်တော်ဘောင်းအောင်လဲနိုင်ဟုတ်တယ်နော်ဆိုတော့လက်တွေ့ကြကြအပြင်မှာလှုပ်ဆောင်ပြီးတော့အောင်မြင်မှုကိုအမြင့်ဆုံးကြီးရနေတာဖြစ်တဲ့ကြောင့်မို့ကျွန်တော်တို့ကဒီလိုတင်နန်းသွားပြီးပြန်လာပြီးဆိုရင်မလုတ်တက်သေးဘူးဆိုရင်ကျွန်တော်တို့ရတွေးခေါ် mindset ကိုပြန်ပြောင်းတော့ဟုတ်လားကျွန်တော်တို့ရအောင်မြင်မှုကိုအမြင့်ဆုံးကြီးသွားဖို့အတွက်တော့ပုံမှန်ဆိုရင်ကျွန်တော် comfort zone နဲ့မှာပဲလေစာလောက်ကထွက်ရင်တော်ပါပြီ3000လောက်ရရင်ဒီနေ့ပြန်ပြီးဆိုတော့အတွေးတွေရှိကောင်းရှိလိမ့်မယ်အောင်မြင်မှုလိုချင်လားဆိုလိုချင်တယ်ဒါပေမဲ့အမြင့်ဆုံးကြီးမမှန်းချင်ဘူးဒီတဆက်ဆက်စင်ပွဲကိုကျွန်တော်ကတက်ပြီးသွားပြီးဆိုရင် diamond လူချင်းတဲ့စိတ်တွေဖြစ်ပေါ်လာလိမ့်မယ်ဟုတ်တယ်နော်အ ਨੇ ဆုံးအဲ့ဒီတမဖြစ်နေသွားတဲ့ဆုံတော့မှအ ਨੇ ဆုံး platinum ရာထူးကိုမှန်းရလာလိမ့်မယ်ဟုတ်တယ်နော်ဒါကြောင့်ကျွန်တော်တင်တန်းတစ်ခုတိုင်းတင်တန်းတစ်ခုတိုင်းမှာကျွန်တော်တို့ကအဓိပ္ပာယ်တွေရှိတယ်ဟုတ်လားဒါအစဉ်တင်တန်းဒီမှာကျွန်တော်တို့အောင်မြင်မှုရဲ့အမြင့်ဆုံးကိုသွားနိုင်ဖို့အတွက်တစ်ဆင့်ချင်းစီတိုင်းမှာကျွန်တော်တို့ကိုအသေးစိတ်သင်ချားပို့တယ်ဒီစနေ့တင်တန်းကြောင့်လည်းဖြစ်ပါတယ်မတက်လို့ရောရလားမရဘူးဒီတင်တန်းဒီမှာမတက်ထားဘူးဆိုရင်ကျွန်တော်တို့အောင်မြင်သူတယောက်မဖြစ်နိုင်ဘူးအဲကြောင့်ဆက်လက်မစီဝိုင်းမှာအရန်ကောင်းတာကဒီလိုရင်ခုန်စိတ်လို့ရှာကောင်းတဲ့ဒီစနစ်တင်တန်းတွေကိုစီစဉ်ထားပြီးတဲ့ကြောင့်မို့ကုမ္ပဏီရဲ့ system ကိုလည်းကျေးဇူးတင်လို့ရပါတယ်နော်ရင်ခုန်စိတ်လို့ဆောင်မှုမရှိဘဲနဲ့အလုပ်လုပ်လို့ရပါမလားအခါမှနေပြီးကျွန်တော်အောင်မြင်ချင်တယ်ဆိုပြီးတော့နေရောညရောချိန်ပြီးရပါမလားရုံးမှလာတဲ့ fit plan နဲ့အိမ်မှနေတဲ့ plan နဲ့တူလားဘလောက်ပဲဝင်ဝင်နေကောင်းကောင်းတခြားကုမ္ပဏီမှာကျွန်တော်တို့နော်ဒါဆက်သက်မို့ကုမ္ပဏီနဲ့ဝင်ဝင်နှစ်ဆတာလဲမအောင်မြင်နိုင်ဘူးဟုတ်တယ်မလားဆက်ဆက်မို့ကုမ္ပဏီမှာအောင်မြင်နိုင်တဲ့အဓိကချက်ကလည်းဒီ system ပဲဟုတ်တယ်နော်ကျွန်တော်တို့ပုံထားပြီးတော့တည်အောင်တည်ဖို့အတွက်လိုတယ်ဘယ်လာမှရှိတယ်တိလားဘယ်လာမှလဲစင်ပေါ်မှာတက်မဲ့သူတို့ပါလားလက်လေးထောင်ပေးပါဦးဒါဆိုရင် one home မှာကြီးတဲ့သူတွေကဆက်ဆက်စင်ပေါ်မှာနောက်9လပိုင်းတော့မှစုယူမဲ့သူတွေပါသေးလားစာလေးတွေရေးပေးခဲ့ပါဦးနိုင်ငံသားမှနေလဲဆိုရင်လည်းလေနဲ့လာပြီးစုယူလို့ရပါတယ်โอเคဒါတော့ကျွန်တော်တို့ရဲ့အောင်မြင်မှုကိုနိုင်ငံပေါင်း၈နိုင်ငံချင်းပါပေးတဲ့နော်ဒါစီမင်းပေါ်မှာထိုက်ထိုက်တန်တန်ဂုံမြူချင်းပြပြတာဖြစ်ပါတယ်အဲ့စုကိုယူဘူးလားယူဘူးတဲ့သူတွေလက်လေးထောင်ပေးပါဦးစင်မော်တက်ဘူးတဲ့သူတွေဘလို့ခံစားရလဲအောက်ကမတက်ဘူးတဲ့သူတွေကဟောင်းလောင်းလေးတွေဒါဆိုရင်အားမငယ်နဲ့ဒီတစ်ခေါက်တက်မှာမလားသိကြလို့လားဘဏ္ဍာရာဂိုင်လုံးသိကြလဲဘာရောက်လို့လဲနေမလဲโอ้ยโกးတဲ့โกးတဲ့โอ้ยအားရပါရပဲโกးတဲ့ထိတ်ဆုံးနေပြီโอเคเนาะဒါဆက်ဆက်စင်မြင့်ပေါ်မှာအနည်းဆုံး platinum ရာထူးဖြစ်မှာကျွန်တော်တို့စုပေးတာပါเนาะโกးရာထူးဆိုရင်တော့ inspire ပွဲမှာယူပါ3လပိုင်းပေးလိုက်မယ်အဲကျွန်တော်တို့5လပိုင်းမှာတော့ဒါဆက်ဆက်ပွဲကျင်းပပေးတယ်ရောင်းယူမယ်ဟုတ်ကျွန်တော်မြင်နေတယ်စင်ကြီးကြီးဆောက်ခိုင်းมาရတော့မယ်ဘာဖြစ်လဲဆိုတော့ဒီထဲမှာရှိတဲ့သူတွေအကုန်လုံးကအ ਨੇ ဆုံး platinum ထက်တယ်ပြဆိုကျွန်တော်မြင်နေတယ်ယူမယ်ဟုတ်ကျွန်တော်လည်း diamond ဆုံးနဲ့ယူမှာဖြစ်ပါတယ်ကျွန်တော်လည်းหนีလို့မရတော့ဘူးဒါဆိုရင်ကျွန်တော်လည်းစူးစမ်းတော့မယ်โอเคနောက်ထပ်သင်တန်းနေရှိပါသေးတယ်အဲ့ဒါပါလဲဆိုရင်ခံပွဲလီဒါခံပွဲနဝထမအခက်ခဲတွေပြဿနာရှိတဲ့သူများပါလားရှေ့ဆက်မသွားချင်တဲ့သူတွေပါလားဒီတင်နာကျွန်တော်တို့ကိုလမ်းပြပေးလိုက်မယ်ရှေ့ဆက်မစိုင်းမှာရန်ကောင်းပါတယ်ကျွန်တော်တို့လူသစ်လူဟောင်းရာထူးရှင်ခေါင်းဆောင်အကုန်လုံးကိုအလုံးလုံးတဲ့နေရာမှာခက်ခဲတွေစီးပွားရေးလွတ်လာပြီဆိုတော့အခက်ခဲမရှိဘူးလားအဲ့ခက်ခဲတွေကိုဖြည့်ရှင်းပေးတဲ့နီလန်ကတော့ဒီခံပွဲလို့ဆိုတဲ့ဒါတင်နာပဲဖြစ်ပါတယ်တက်ဖူးတဲ့သူပါသေးလားမတက်ဖူးတဲ့သူလေးလက်လေးထောင်ပေးပါဦးခံပွဲကိုမတက်ဖူးတဲ့သူလေးလေးခံပွဲမတက်ဘူးတဲ့လူတွေโอเคဒါဆိုရင်ကျွန်တော်တို့ခံပွဲဒီ2024ထဲမှာအိဇတိခန်းနေရှိတယ်ရာထူးရှင်ခန်းနေရှိလဲ platinum ခန်းနေဆိုပြီးတော့ဒါဒီနှစ်ထဲမှာအ ਨੇ ဆုံး3ချိန်မကတည်းရှိတယ်နော်တက်မလားတက်မလားဘလို့ခန်းမျိုးမှာဝင်တက်မလဲ
โอเคဒါကုမ္ပဏီကနေရောတိုက်ရိုက်ချင်းပါပြီးတဲ့တင်တာဖြစ်တယ်เนาะဆိုတော့တွားတက်ပါဆက်စပ်မောကုမ္ပဏီမှာကျွန်တော်အလုံးလုံးတဲ့နေရာမှာအခက်ခဲတွေပြဿနာတွေအများကြီးရှိတယ်အဲ့ဒီအခက်ခဲပြဿနာတိုင်းကိုဖြေရှင်းပေးနိုင်တဲ့တင်တန်းကလည်းဒီခန်းပွဲပဲခန်းပွဲမှာမတက်ထားဘူးတဲ့သူတွေကအခက်ခဲပြဿနာကိုကြိုလဲမမြင်နိုင်ဘူးဖြစ်လာပြီဆိုရင်လည်းကျွန်တော်တို့မှာဖြေရှင်းစရာနီးလားမရှိဘူးဒီနေ့ကျွန်တော်ဒီနေ့ဒီနေရာမှာအခုချိန်ထိရောက်လာခဲ့တယ်ဆိုတာကဆက်စပ်မောကုမ္ပဏီမှာစောင့်ဝင်တဲ့ကကျွန်တော်အိဇက်တီသမားတွေကခန်းပွဲလို့ခေါ်တဲ့ဒီတင်တန်းကိုတက်လာနိုင်ခဲ့တဲ့ကြောင့်မို့ဒီနေ့ဒီချိန်ထိရှိနေတာပဲဖြစ်တယ်ခင်ဗျာလင်းလင်းဝင်းချင်တိရက်တည်နိုင်ခဲ့တဲ့အနေထားကတာမန်မဟုတ်ဘူးတချို့လူတွေအခက်ခဲပြဿနာကိုမကျော်လွှားနိုင်လို့ဘာကြောင့်လဲသိလားခန်းပွဲမှာပညာကိုမယူခဲ့လို့ဟုတ်တယ်မလားဒါဆိုမိမိတို့လည်းနောက်လင်းလင်းတွင်မှာကြံမဲ့သူတွေအမခံလားဒါပေမဲ့ဒီခန်းပွဲကိုမတက်ထားမနဲ့ရပါမလားမရပါဘူးဘာကြောင့်လဲအလုံးလုံးတဲ့နေရာမှာအခက်ခဲတွေပြဿနာတွေအများကြီးနဲ့ကျွန်တော်ရင်ဆိုင်ပါလူတက်လဲလူတက်ပြဿနာရှိတယ်လူဟောင်းလဲလူဟောင်းပြဿနာရှိတယ်ရာတို့ရှင်ခေါင်းဆောင်အားလုံးကသူ့လေပဲတဲ့သူကျွန်တော်ကြုံတွေ့ရမယ့်အခက်အခဲပြဿနာလေပဲတွေရှိတယ်ဒီပြဿနာအခက်အခဲတွေကိုဖြေရှင်းပေးနိုင်တဲ့သင်တန်းကလည်းခန်းပွဲပဲရှိတယ်ဟုတ်လားဒါတော့ဒီနေ့မိတ်ဆက်မရလို့ဒေါင်းလိုင်းအလိုင်းအစင်မပြေလို့အဖွဲ့စည်းတွေမှာကျွန်တော်မထိန်သိမ်းတတ်လို့လမ်းပြောင်းနေလို့အဲ့လိုမျိုးဖြစ်လာပြီဆိုရင်ကျွန်တော်တို့ဘယ်သွားရမလဲဆိုရင်ခန်းပွဲကပဲကျွန်တော်တို့ကိုဖြေရှင်းပေးနိုင်လိမ့်မယ်ဟောဒီနေ့ပုံမှန်အားဖြင့်ဆိုရင်ခန်းပွဲကတစ်နှစ်မှတစ်ချိန်ပဲကျင်းပပေးတာနော်ဒါပေမဲ့ဒီနေ့ဒီ2024တန်းမှာတော့အရန်ကန်ကောင်းတယ်။ကုမ္ပဏီကလည်းကျင်းပပြီးတော့အစီအစဉ်ရှိတယ်။ကျွန်တော်တို့ရဲ့ဒါခေါင်းဆောင်တွေကလည်းဒါကျင်းပပြီးတော့အစီအစဉ်ရှိတယ်။တော့ဒီလိုတင်တိုင်းထဲမှာပါဝင်ပူးပေါင်းပြီးတက်နိုင်တဲ့သူတွေပြောင်းကြိုးစားပါလို့အကြံပေးချင်ပါတယ်။ Okay ဒါတော့ဆက်သမောကုမ္ပဏီရဲ့ဒါလာစင်တင်တန်းတွေပဲဖြစ်ပါတယ်။နောက်တခြားတင်တန်းတွေလည်းရှိပါတယ်။Brown Accoaching လို့ဒီလိုတင်တန်းတွေလည်းရှိတယ်။အခုဆိုရင်ကျွန်တော်တို့ဒီနေ့စဉ်ပတ်စဉ်တင်တန်းတွေမှာလည်းဒါအများကြီးရှိတယ်ဗျာ။တင်တန်းတွေကတော့အများကြီးရှိတယ်ကျွန်တော်အများကြီးမထည့်ထားဘူး။ဒါကတော့ကျွန်တော်တို့လူသစ်လူဟောင်းအကုန်လုံးတက်ရောက်တင်လို့ရတဲ့တင်တန်းလေးတွေကိုပြောပြပေးထားတာဖြစ်ပါတယ်။မိမိတို့အောင်မြင်သူတယောက်ဖြစ်လာဖို့အတွက်အတွေးခေါ် mindset တွေကိုပြောင်းလဲပြီးတော့ဝိုင်းပွဲတွေရှိတယ်။စိတ်တခွန်ကနေဖလန်နေကြနေလား။ဖလန်နေကြနေရဆိုရင်စိတ်တခွန်ကနေပြီးနိုင်တဲ့ inspire ပွဲတွေရှိတယ်။အောင်မြင်မှုကိုတန့်နေတဲ့သူတွေအမြင့်ဆုံးသွားဖို့အတွက် level တစ်ခုမှတန့်နေတဲ့သူတွေဆိုလဲနော် sorry ဒါဆက်ဆက်လို့ခေါ်တဲ့ဒီစင်မြင့်ပေါ်မှာကျွန်တော်တို့သွားပြီးတော့ကိုယ့်ရဲ့အောင်မြင်မှုတွေကိုထပ်မပြီးတိုးမြင့်နိုင်ဖို့အတွက်တင်လို့ရတဲ့နေရာတွေရှိတယ်။မိမိတို့လှုပ်လှုပ်တဲ့နေရာမှာရှေ့ဆက်သွားလို့မရတော့ဘူး။အခက်ခဲတွေပြဿနာတွေရှိနေတဲ့သူတွေအတွက်လည်းဒက်လီဒါခန်းလို့ခေါ်တဲ့ဒီတင်တန်းဒီမှာကျွန်တော်တို့ကိုဖြည့်ရှင်းပေးတဲ့နေ့စဉ်တင်တန်းရှိပါတယ်။နောက်အကြောင်းအားလုံးအနေနဲ့စက်သမောကုမ္ပဏီမှာ10000ခန်းလုံးနဲ့ကစီးပွားရေးတမားတယောက်ဖြစ်ဖို့ဆိုတာကလာလာရှိနိုင်လား။ရှိနိုင်တယ်เนาะအကုန်လုံးဘာကြောင့်လဲဒီလိုနေ့စဉ်အပတ်စဉ်လစဉ်ဆိုလဲဒီလိုတင်နန်းကြောင်းနေကျွန်တော်တို့အတွက်အကောင်းဆုံးစီစဉ်ပေးထားတာဖြစ်တဲ့ကြောင့်မို့ဒီတင်နန်းဒီထဲမှာရှိနေတဲ့သူဟာလူတိုင်းလူတိုင်းအောင်မြင်မှုကိုရနိုင်ပါတယ်เนาะဒါတော့ Okay ဒါတော့ကုမ္ပဏီရဲ့ SLA နေ့စဉ်ကိုတည်ယူတက်ရတဲ့ဒီကကြောင်းလေးပဲဖြစ်ပါအခုနောက်ထပ်ကျွန်တော်ဗာလေးလဲထပ်မှပြီးတော့ကျွန်တော်ဖြည့်ဆွတ်ပြီးတော့အောင်မြင်မှုရဲ့လိုအပ်ချက်တွေသိချင်လားသိချင်ပါတယ်လူတယောက်အောင်မြင်ဖို့ဆိုတာအကြောင်းမတက်တက်အောင်မြင်နိုင်လားကျူတွေးနိုင်ဖို့အတွက်လိုတယ်လိုချင်လားလိုဝတ်ချက်တွေအရင်ဆုံးအနေနဲ့အောင်မြင်သူတယောက်ဖြစ်လာဖို့အတွက်ကျွန်တော်ပါလို့ရမယ်ဆိုရင်ဒါဒီနေ့လဲဖီနွန်ပြောပြပေးသွားတဲ့အထဲမှာပါတယ်နော်ဆိုတော့အောင်မြင်ဖို့အတွက်ဆိုရင်ကျွန်တော်တို့ကလူတယောက်ကတချို့ဆိုဝင်လာတယ်နော်တန်းပြီးတော့အောင်မြင်ချင်ကြတယ်အခွင့်အလမ်းယူတယ်ရှယ်ယာပိတ်တယ်တလားနှစ်လားသုံးနှစ်ငါးနှစ်အချိန်ပေးရမလို့မပြောထားဘူးလားအချိန်ကာလတခုမလိုအပ်ဘူးလားအောင်မြင်ဖို့အတွက်ဒီအချိန်ကာလတခုမပေးဘဲနဲ့အောင်မြင်နိုင်မလားဒါပဲဖီဟာဒါဆိုဒီနေ့အလုံးအောင်အချိန်ပေးနိုင်လားကိုယ်တော်လုံးဒီနေ့အောင်မြင်လာခဲ့တာအချိန်၄နှစ်ဝင်းကျင်ရှိသွားပါပြီအချိန်ပေးခဲ့တာဖြစ်ပါတယ်ဒါဆိုရင်မိမိရောဘယ်နှစ်နှစ်ရှိသွားပြီလဲ၃နှစ်ဒေချာတယ်ပြောင်းလဲလာတော့မပူနဲ့ဆိုတော့ဒီမှာကျွန်တော်တို့ပြထားပေးတယ်အောင်မြင်မှုတစ်ခုရဖို့အတွက်ဆိုရင်အချိန်ကာလတစ်ခုမဖြစ်မနေပေးဖို့အတွက်လိုတယ်ဒါကျွန်တော်တို့တွေးတောင်းအောင်တစ်ခါတည်းသင်ပေးတာဒီအချိန်မပေးထားနိုင်ဘဲနဲ့ကျွန်တော်အောင်မြင်သူတော့ဘယ်လိုနည်းနဲ့မှမဖြစ်နိုင်ဘူးကျွန်တော်စတင်လာပြီဆိုရင်အောင်မြင်မှုကဒီမှာဆိုရင်ကျွန်တော်အရင်ဆုံးကြုံပြရမှာဘာတွေလဲအခက်ခဲပြဿနာဒုတယ်မကြည့်ဘူးလားအကြီးပဲအမဲကွက်ထားမှာကျွန်တော်အခက်ခဲပြဿနာကြီးပဲလူတိုင်းလူတိုင်းဒီစီးပွားမှာကျွန်တော်အများကြီးမသိဘူးအများကြီးမတွေးတတ်ဘူးလုံအောင်မကျွမ်းကျင်ဘူးနေစာလုံးမှာတစ်ဖက်တလောက်ကျွန်တော်တို့မှာဟုတ်တယ်မလားပတ်ဝန်းကျင်ကလည်းကဲ့ရဲ့ဝေဖန်တိုက်ခိုက်ညီကောင်မတွေလည်းမလိုလားမဖြစ်ဘူးလားမဖြစ်ဘူးလားဖြစ်တယ်နော်ဒီလိုအခက်ခဲပြဿနာတုံးကြီးနဲ့ကျွန်တော်စတင်ရတာမဟုတ်ဘူးလားလူတိုင်းကြုံရလားစတင်တဲ့သူတိုင်းကဘာနဲ့ကြုံရလဲဆိုဒီလိုပြဿနာအခက်ခဲတုံးကြီးနဲ့ကျွန်တော်တို့ကစတင်ပြီးတွေးရတယ်ဟုတ်လားဒါဆိုကျွန်တော်ကငါအခက်ခဲပြဿနာကြီးတယ်သူကပြဿနာကြီးတယ်ဆိုပြီးတိုင်းနေလို့ရလားမရပါဘူးအခက်ခဲပြဿနာကလူတိုင်းမှာရှိတယ်ဒီပြဿနာအခက်ခဲဖြစ်လို့ဆိုပြီးတော့မလုံခဲနဲ့ရောနေလို့ရလားမရပါဘူးအဲ့ဒီအခက်ခဲပြဿနာတွေဂျာရီကနေရောကျွန်တော်တို့ရဲ့အောင်မြင်မှုကိုဖန်တီးရတာပဲဟုတ်တယ်နော်ဒါကြောင့်ဒီနေ့ကျွန်တော်အားလုံးအနေနဲ့စစ်တောင်မစီဝိုင်းမှာဒါနားလေသဘောပေါက်ထားရမယ့်အရာတစ်ခုဖြစ်တယ်လူတိုင်းလူတိုင်းစတင်လာတဲ့ချိန်မှာ
အခက်ခဲပြဿနာနဲ့စတင်ပါတယ်ဒါဆိုရင်ဒီအခက်ခဲပြဿနာကိုဖြေရှင်းနိုင်တဲ့နိလန်ကဘာလဲဆိုရင်ဒီအဝါဘတ်ချမ်းမှာဘာတွေဖြစ်ဆော့ကမလဲဆိုရင်အသိပညာမလိုဘူးလားအသိပညာမရှိဘဲနဲ့အခက်ခဲပြဿနာကိုဖြေရှင်းနိုင်ပါမလားကျွန်တော်တို့အခက်ခဲပြဿနာတွေကြုံလာပြီဆိုရင်တချို့ဆိုရင်လက်လျှော့သွားတယ်လက်မလျှော့တဲ့သူတွေကဒီဟာတွေဖြေထားတာဒီအပိုင်းမှာကျွန်တော်တို့ရဲ့ဘလောက်ဘယ်နှရာခံလုံးနေဖြေထားတဲ့ပုံမှာမူတည်ပြီးရောဖြေရှင်းနိုင်လိမ့်မယ်ဒါကြောင့်ဒီနေ့စင်စမ်းမပြတ်တည်မှုတွေကိုစတိုက်လုပ်ပါနေ့စဉ်အပတ်စဉ်လစဉ်တည်ယူပြီးတော့အသိပညာတွေကိုဖြည့်ဆက်ပါပြီးွားရင်အတတ်ပညာကျွမ်းကျင်မှုလုံငါမကျွမ်းကျင်မနဲ့လုံးလုံးရပါမလားမရဘူးကျွမ်းကျင်အောင်လုပ်ပါကျွမ်းကျင်ပြီလားကိုရောဘယ်နှလားရှိပြီလဲတည်ယူနေတယ်ကျွမ်းကျင်ပြီလားမကြွမကျင်မချင်းကတော့ကျွန်တော်တို့အခက်ခဲပြဿနာတွေနဲ့ရင်ဆိုင်နေရမှာပဲဂရုလေးတဲ့မှာတော့မပြောတက်ဘူးဆိုရင်တော့ကျွန်တော်တို့အခက်ခဲပြဿနာကျိုး pressure ပဲအဲ့ဒါဟုတ်တော့ဒါဆိုကျွန်တော်တို့လုပ်ငန်းတွေနဲ့ပိုင်းတော့တပြီးတော့ကျွမ်းကျင်မှုတွေလည်းတိဆောက်ရတယ်ပြီးွားရင်ကျွန်တော်တို့ရဲ့အတွေးခေါ်မြင့်တယ်ပုံတမ်းမလို့လားအတွေးခေါ်ကောင်းတဲ့ဟာတွေကြောင့်နားထောင်ရတယ်ပြီးွားရင်ကိုယ့်ရဲ့စွမ်းအားဆိုတာကဒီနေ့အောင်မြင်တဲ့ပတ်ဝန်းကျင်ထဲမှာကျွန်တော်တို့တွားထားတဲ့အချိန်နှုန်းပေါ်မှာမူတည်ပြီးတော့စွမ်းအင်ဖြစ်ပြောင်းလဲလာတာဒီချိန်တစ်ခါတည်းလာလို့စွမ်းအင်ဖြစ်ပါမလားစင်စမပြအမြဲတမ်းသွားနေမှာကျွန်တော်တို့ကယုံကြည်မှုစွမ်းအားဆိုတာဖြစ်ပေါ်လာတာတချိန်တစ်ခါလဲသွားလဲလို့မဟုတ်ဘူး။ point ပွဲဟုတ်လား။ list တက်မှာနားလဲသဘောပေါက်တော့မှာတချိန်နဲ့နားထောင်လို့နားလဲပါမလား။နားမနေဘူး။စတိုင်းနားထောင်ရတာ။ကျောင်းဒီပွဲတန်းမှာလာပြီဆိုရင်လဲယုံလာပြီဆိုဖလံမတက်ဘူးလား။အပတ်တိုင်းပုံမှန်လာမယ်ဆိုရင်ကျွန်တော်တို့ရဲ့ယုံကြည်မှုစွမ်းအားတွေပို့ပြီးရောမြင့်တက်လာလိမ့်မယ်။ပြီးွားရင်ကျွန်တော်တို့စီကံဒီအချက်တွေကိုကျွန်တော်တို့ကအကောင်းဆုံးလုပ်နိုင်တယ်ဆိုရင်ကျွန်တော်တို့အောင်မြင်မှုဆိုတာကနော်။ဒါဆိုရင်ဒီမှာတူတွေကြီးပဲလာတယ်အခက်ခဲပြဿနာနဲ့တွေ့ရတယ်ဒီအရာတွေကိုများများဖြည့်လာလေးလေးကျွန်တော်တို့ရဲ့သွားတဲ့အချိန်မှာတူတွေဒီဘက်မှာကြီးလာပြီဆိုရင်ဒီဘက်မှာတူတွေကတိတိလေးပဲကျန်တော့တယ်ဒါအောင်မြင်မှုရဲ့လှုပ်ဝက်ချက် mindset ပဲဒီနေ့အခက်ခဲပြဿနာတွေကြုံနေတူတွေဒီဘိုင်းမှာမပြည့်သေးလို့အလုံးလုံးနဲ့နေမှာခက်ခဲနေတာအဆင်မပြေတာနောက်ဘက်ကိုမထိန်နိုင်တာဒါတွေကဒီတန်းမှာပဲပါတယ်အသိပညာတွေမပြည့်ဝတာပြီးွားရင်ကိုယ့်ရဲ့ကျွမ်းကျင်မှုမဖြည့်နိုင်တာကိုယ့်ရဲ့တွေးခေါ်တွေကိုမပြောင်းလဲနိုင်တာကိုယ့်ရဲ့ယုံကြည်မှုစွမ်းအားကိုပေးနိုင်တဲ့နေရာတွေကိုအမြဲမပြန်တိုးမဝင်တာပြီးွားရင်ကိုကိုကိုစီကံစီစင်းနေတကြနဲ့အလုံးမလုပ်တာဒီအချက်တွေကိုကျွန်တော်တို့ကပုံမှန်ဖြည့်ထားတဲ့သူကအောင်မြင်မှုဆိုတဲ့အရာတွေကပြေးမလွတ်ဘူးဒါကျွန်တော်တို့သိထားမယ်လှုပ်ဝက်ချက်ဖြစ်တယ်ဒါတွေဆိုတော့အခက်ခဲတွေဖြစ်လာပြီဆိုရင်ဒီအချက်ကိုကျွန်တော်တို့ထပ်ခါတက်ခါလှုပ်ဆောင်မယ်ပြီးွားရင်ကျွန်တော်တို့တင်ထားပြီးတိသွားပြီဆိုရင်ဘာတွေလုပ်ရလဲဆိုရင်စက်တမောစီဝါရီမှာစတင်လာတဲ့နေမှာဘာနဲ့လာရလဲကြောက်စိဂရုလာမှာစပြောတဲ့ချင်ကကြောက်စိနဲ့မရှိဘူးလားမင်္ဂလာပါနှုတ်ဆက်ဖို့တော့မှကျွန်တော်၃လတိအချိန်ပေးခဲ့ရတယ်ဟုတ်တယ်မလားဒါဆိုရင်လူတိုင်းလူတိုင်းမရှိဘူးလားရှိပါရဲ့စလို့တရှိမှာခုတောင်းလိုင်းနေကြောက်တာလို့မမိတဲ့ကြောက်တာလို့ဆိုရင်ဘာမှပြဿနာမရှိဘူးစက်တိုင်းလှုပ်ဆောင်ကြောက်ကြောက်နေပဲမလို့ရဘူးလားရှိပါရဲ့ဒီနေ့ဆင်မြင့်ပေါ်တက်ဖို့အတွက်ကျွန်တော်နီးပြထက်ခါတက်ခါတိုက်တုံးနေတလဘတ်တသိမ်းရမှဆင်မြင့်ပေါ်တက်လာတယ်နှစ်နှစ်လောက်ကမတက်ရဘူးကြောက်လို့မတက်တာကြိုက်တာခိုင်းဆင်မြင့်ပေါ်တော့တက်မခိုင်းနဲ့အများတန်းပြောပြပေးတယ်ဟုတ်လားဆိုပရမဂရုတွေမှစပြောတက်ဖို့လဲစူးစမ်းခဲ့ရတယ်အဲ့စင်ကိုကြော်လာတဲ့ချိန်မှာ one home video file ရိုက်ဖို့အတွက်ကင်မရာရှင်းမှမရရဘူးတက်ဖို့လည်းရိုက်ဖို့အတွက်လည်းကြောက်လာပဲဒါပေမဲ့ကြောက်ကြောက်နဲ့ပဲလှုပ်ခဲရတယ်စင်ပေါ်တက်ဖို့လို့လည်းကြောက်ခဲတာပဲကြောက်ကြောက်နဲ့မလှုပ်ခဲဘူးလားလှုပ်ခဲရတယ်ဒါဆိုဒီနေ့မိမိတို့ကဘယ် level မှာရှိနေပြီလဲဂရုတမမပြောရသေးဘူး research မှမပြောတတ်သေးဘူး stand မှမပြောတတ်သေးဘူး training တွေမပြောတတ်သေးဘူးဆိုတော့အားလုံးကကျွန်တော်တို့မှာအစင်တဲ့မဖြစ်တဲ့ချိန်ဆိုတာလူတိုင်းမှာရှိတယ်ဒါတွေကိုသိထားပေမဲ့သိထားပေမဲ့လည်းကိုယ့်ရဲ့အရေးချင်းတွေကိုချပြပေးတဲ့နေမှာလူတိုင်းကြောက်စိတ်ရှိတယ်ကြောက်ကြောက်နဲ့မသိဘူးလားမလုံရဲလို့မလုံဘူးဆိုရင်အောင်မြင်ပါမလားမလုံအောင်လားကြောက်ကြောက်နဲ့လုံပါများရင်ဖြစ်လာမယ်ရဲရဲလာမယ်လုံရဲလာမယ်လုံပါများရင်လုံရဲလာမယ်ဒါဒီအဆင့် level ပဲကျွန်တော်တို့ကစတင်ပြီးွားရင်ကျွန်တော်တို့ကလုံရဲလိုက်ဝိုက်ဆိုတဖြည်းဖြည်းနဲ့တော်လာမယ်နောက်ဆုံးဆင့်မှာဖြစ်လာမယ်ကျွမ်းကျင်လာမယ်ကျွမ်းကျင်လာပြီဆိုရင်အောင်မြင်မှုရဲ့အမြင့်ဆုံးကိုရောက်ပြီဒါဆိုရင်ကိုကဒီထဲမှာဘယ် level ကိုရောက်နေပြီလဲစင်အောင်မှာပဲနေနေစင်မြင့်ပေါ်မှာပဲနေနေ online ကလုံးမယ်ဆိုရင်ရောကြောက်စိတ်ရှိတယ် offline မှာလုံးမယ်ဆိုရင်လည်းကြောက်စိတ်ရှိတယ်ဒါပေမဲ့ကျွန်တော်တို့မှာရွေးချယ်ကိုမရှိဘူးအောင်မြင်မှုကိုလိုချင်တယ်ဆိုရင်ဒီအချက်တွေကိုမဖြစ်မနေလုံးရမယ်ဆိုတာကျွန်တော်သိထားဖို့မလိုဘူးလားအောင်မြင်မှုဆိုတဲ့အရာမှာသင်ယူမှုလေ့လာမှုလက်တွေ့လှုပ်ဆောင်မှုစူးစမ်းအားထုတ်မှုဒီရဲ့နီးလိုအချက်ကိုကျွန်တော်တို့ကစဉ်ဆက်မပြတ်လှုပ်ဆောင်မှသာလေလူတိုင်းကအောင်မြင်မှုကိုရမှာဖြစ်တယ်ခင်ဗျဒါကျွန်တော်တို့စက်ဆောင်မကုမ္ပဏီမှာအောင်မြင်သူတယောက်ဖြစ်လာဖို့အတွက်ဒီအချက်လက်လေးတွေခါနော်ဒါနီးစနစ်တင်တဲ့နေ့မှာစဉ်းစားမပြတ်တက်ရောက်တင်ယူခြင်းအဖြစ်ဒါတွေကိုကျွန်တော်ရနိုင်တယ်အဲ့ဒီအရာတွေကိုရသွားပြီဆိုရင်လေကျွန်တော်တို့ရဲ့အလေးချင်းတွေကိုတိဆောက်ရတယ်တိဆောက်နိုင်လားကျွန်တော်အောင်မြင်ခြင်းနဲ့ဒါပေမဲ့ကျွန်တော်စင်ပေါ်မှာမတက်ရဲဘူးဆိုပြီးတော့ညင်လို့ရလားမရဘူးစင်အောင်မှာပဲနေမယ်ဆိုဘယ်လောက်ရမလဲရမယ်ထောင်ခဏတောင်းခဏရမယ်တင်ခဏရနိုင်ပါမလားမရဘူးတတလုံးမတက်ဘူးလို့ကြွေးကြော်ထားတဲ့သူကပါသေးလားမရဘူးဂရုတမောမကြွချင်လို့ရမလားမရဘူးကြွချင်ရမယ်အသိပညာကျွယ်ဝနေဖို့အတွက်လူတယ်
ကျွန်တော်တို့ဒီနေ့ဒီအရာလေးကိုကျွန်တော်ဘာကြောင့်ဖြစ်ဆွတ်ကြတာလဲဘာကြောင့်လုပ်ငန်းကျွမ်းကျင်မှုတွေလုပ်ရတာလဲကိုကိုကိုဘာကြောင့်ညှင့်တင်ရတာလဲဆိုရင် success small company မှာဝင်ငွေသိမ်းချီတန်းချီတွေလိုချင်တယ်ဆိုရင်ကျွန်တော်တို့အတွေးခေါ် mindset ကပြောင်းလဲရတယ်လုပ်ငန်းကျွမ်းကျင်မှုတွေတိဆောက်ရတယ်ကျွန်တော်တို့ကျွန်တော်ညှင့်တင်ရတယ်တချို့လူတွေကြာနေပြီ3လတွေ6လတွေတနေ့တွေကြာနေပြီအခုချိန်ဒီမပြောင်းလဲနိုင်သေးဘူးဂရုတန်းမှလည်းမကျွမ်းကျင်ဘူးအပြင်မှလည်းနေရာမရှိဘူးရှိလားကိုယ့်ရဲ့ပုံချင်းမှာရောကိုယ့်ရဲ့ဖွယ်တော်မှာရှိလားတချို့လူတွေမအောင်မြင်ရတဲ့အဓိကအကြောင်းပြန်သိလားအဲ့ဒါပဲလက်ခံလားဘာကြောင့်မောင်မင်းလဲဆိုတော့တိပြီလားမအောင်မြင်တဲ့သူတိုင်းရဲ့ပုံရိပ်တိုင်းကိုလိုက်ကြည့်လိုက်စမ်းမစီဝါရမပေးလို့လားပေးတယ်နော်ပေးတယ်ကျွန်တော်လုပ်ငန်းကျွမ်းကျင်ဖို့အတွက်လည်းစစ်ဆန်နေမရှိလို့လားတိအောင်လည်းတင်ပြပေးတယ်နားလည်းသဘောပေါက်လည်းတင်ပြပေးတယ်တွေးတော့တင်ပေးတယ်အရေးချင်းအောင်မြင့်တင်ဖို့အတွက်နေရာလေးလည်းဖန်တီးထားပေးတယ်လက်တွေ့လှုပ်ဆောင်မှုအတွက်လည်းခွင့်ရည်နဲ့မပေးထားဘူးလားအဖဘကပေးထားပေးမယ်ကိုဘကမဖြစ်ဘူးဆိုရပါမလားဒီနေ့မရတဲ့သူတွေကဘာကြောင့်မရတာလဲတိပြီလားစင်အောင်မှာမြင်တဲ့နေလေလို့ဟုတ်လားဒါပေမဲ့စင်ပေါ်ရောက်ဖို့အတွက်ကျွန်တော်တို့နေရာရောက်ဖို့အတွက်ကျွန်တော်ဘာတွေလုပ်ရလဲသိလားအနည်းဆုံးဒီစင်မြေပေါ်မှာရောက်ဖို့အတွက်ကျွန်တော်ဘာရာတို့လုပ်လဲစင်ပေါ်တက်ချင်လားဒါဆိုပလက်တီနာရာတို့ရောက်ဖို့အတွက်မလိုဘူးလားအရေးချင်းမြင့်တင်မှုဆိုတာကျွန်တော်တို့မှာလေပယ်ရာတို့တခုမလိုဘူးလားဒါဆိုရာတို့မရှိဘဲနဲ့နေလို့ရလားမရဘူးစီးပွားရေးသမားတော်တော်ဖြစ်ချင်တဲ့ပတ်စံမဲ့လိုချင်တဲ့ရာတို့မရှိရာတို့မရှိမှနေရမယ်ဟုတ်လားဒါဆိုရင်ຢາတို့မယူလို့ရလားမရဘူးဒါပဲဘရောင်းစေးပါဂိုးနဲ့နှစ်နေကြတဲ့သူလက်လေးထောင်ပေးပါဦးဟုတ်လားဒီကြတဲ့ကျွန်တော်တို့နေရာရှိသေးလားမရှိသေးဘူးရှိတယ်ဆိုရင်တော့မှຢາတို့ရှိရသူနေရာပေးလာမဟုတ်လားမရဘူးကျွမ်းကျင်ရုံတစ်ခုတည်းနဲ့ရလားမရဘူးຢາတို့လည်းလိုအပ်လေဟုတ်တယ်မလားဒါဆိုရင်ကျွန်တော်တို့ကဒီနေ့အချိန်ဆွဲလို့မရပါဘူးဆက်ဆက်မဟုတ်ကုန်ဒီမှာနေ့စနေတွေကောင်းနေပြီအဖွဲ့စည်းတွေကောင်းနေပြီ online နဲ့ပဲလို့ offline နဲ့ပဲလို့အောင်မြင်လို့မရဘူးလားအောင်မြင်လို့ရပါတယ်။အောင်မြင်မှုအတွက်ကိုလည်းကျွန်တော်တို့အကောင်းဆုံး80ရာခိုင်နှုန်း company system ကပံ့ပိုးထားပေးတယ်။30ရာခိုင်နှုန်းလေးစူးစမ်းပြီးတော့ဖြည့်ဆွတ်လိုက်တာနဲ့လူတစ်ယောက်အမြင့်ဆုံးတီးကိုသွားလို့ရချင်မကောင်းဘူးလား။ဒါပဲ။နော်။အဲ့တော့အားလုံးနေနဲ့ဆက်ဆက်မော company မှာဒါကျွန်တော်တို့အောင်မြင်မှုအတွက်အချိန်တိုင်းတာတူတူပေးထားတဲ့ဆိုပေမဲ့လည်းနော်။တိလားဆိုရင်တော့တိလာတယ်။အသိပညာတွေရှိလာတယ်။ကြွားကျင်လာတယ်။တွေးခေါ်တွေကောင်းလာတယ်။စွမ်းအားတော့ရှိလာယုံကြည်မှုတွေရှိလာတယ်။ဒါပေမဲ့လက်တွေ့မလုံဆောင်မှာလည်းရလက်ထောမှာမလား။မရပါဘူး။အောင်မြင်မှုဆိုတာတင်မှုနဲ့လက်တွေ့လုံဆောင်မှုကဒွန်တွဲနေတာ။တချို့ဆိုရင်တော့ကျွမ်းကျင်လာတယ်စင်ပေါ်ပဲပြောခိုင်းပြောခိုင်းစင်အောက်ပဲပြောခိုင်းပြောခိုင်းဒါပေမဲ့ပြောခိုင်းလို့တော့ရတယ်ဒါပေမဲ့စင်ပေါ်တက်လို့မရဘူးဘာကြောင့်လဲလက်တွေမလုဆောင်ဘူးလွန်ခဲ့တဲ့တစ်နှစ်ကလည်းဒီရာဓုပဲနောက်တစ်နှစ်လည်းဒီရာဓုပဲဘယ်တော့ပြောင်းလဲမလဲဆိုလဲကမ်းမမြင်လက်မမြင်ပဲဟုတ်လားဒါဆိုရင်အောက်ဒီတရားသူတွေမေးကြည့်တယ်ဘယ်တော့ပြောင်းလဲမလဲဒီနှစ်တည်းအားရပါရပဲငါလာပိုင်းမှာပလက်တီနမ်ဒီဆူရလို့ရတယ်တစ်ဆက်တော့ပွဲရှိတယ်ဟုတ်လားဒါဆိုရင်ငါးလောက်ပဲမှာယူမချက်ရှိလို့ပြပါလားလက်လေးထောင်ပေးပါဦးအပြင်းအထန်သူတွေပဲမေးမယ်ဝါဟောသူတွေကြတော့နည်းနည်းမမြအောင်နော်မမြအောင်ဆိုရေးပေးပါဝါဟောမှာနိုင်ငံသားနေပြီးတော့ယာတုရတယ်ဆိုရင်လေနဲ့လှမ်းခေါ်မယ်နော်ကျွန်တော်ကတော့ဘယ်နဝကပါဆိုပြီးတော့ပလက်တီနမ်ယာတုကိုဒီနေ့နော်ဒါအမြန်ဆုံးစူးစမ်းလိုက်ပါတယ်ဆိုရင်တော့ဒါရေးလာခဲ့ပါဖိတ်ခေါ်မယ်နော်ဒါလေနဲ့ခေါ်မယ်ပြီးတော့ရှင်နေစာလုံးကတသက်လုံးပြေးထွက်မယ်နော်ဒါကိုယ့်ရဲ့တောင်းလိုင်းတွေလည်းကြော်ညာပေးလိုက်ပါနော်နင်တို့အိုမာမာနေလိုက်ဒူဘိုင်းမှာနေလိုက်စင်ကာပူမှာနေလိုက်မလေးရှားမှာနေလိုက်မြန်မာနိုင်ငံမှာနေရလို့ဆိုပြီးတော့ညီးမိနေနဲ့ဆက်ဆက်မဟုတ်ကုန်ဒီမှာ6လပလန်ချပြီးတော့ပလက်တီနမ်ယာတို့အမြဲတမ်းစူးစမ်းပြီးတော့ထိုင်းနိုင်ငံလာခဲ့လို့ပြောပါဟုတ်လားဟုတ်တယ်နော်ဒါဆိုတော့အဲ့လိုမျိုးအွန်လိုင်းပေါ်ကနေပြီးတော့အခွင့်အလမ်းကိုယူပြီးနေစာဘောကနေရုံထွက်နိုင်တဲ့ဝင်ငွေတစ်ခုကိုဖန်တီးပြီးွားပြီးဆိုရင်စီပွားရေးတမတယောက်ဖြစ်ခွင့်ရနိုင်တဲ့အခုလိုနီးစနစ်တင်တန်းနေတဲ့မှာစေတမပြတယောက်တင်ပါတာအဝေးရသူပြပြပေးတာပါအနီးရသူတွေကတော့အရန်ကန်ကောင်းပါတယ်ကျွန်တော်တို့နီးစနစ်တမရှိနေပြီအဖွဲ့စည်းတွေမှာရောက်နေပြီခေါင်းဆောင်မှလည်းနီးကနေနေပြီအရေးချင်းညှင့်တင်ဖို့အတွက်လည်းအခွင့်အရေးတွေရှိနေပြီဒါပေမဲ့ကျွန်တော်တို့နေရာလေးမရှိသေးတာတခုပဲဟုတ်လားအဲ့ဒီနေရာရောက်တော့ဘာလုပ်ရမလဲပလက်တီနမ်ယာဒူးယူရမယ်သိကြလဲပလက်တီနမ်ရပြီဆိုရင်ကျွန်တော်ရဲ့အရေးချင်းတဲ့ယာဒူးနဲ့အညီတင်နေရတဲ့လောက်မှာစင်းပေးပါကျွန်တော် restart မှာ company ပြည်စီဈေးကွက်စင်းတန်းပေးတော့ရပြီဟုတ်လားအခုအစင်သဖြစ်ပြီလားစင်ပေါ်မှာကျွန်တော် AMC company ပြည်စီဈေးကွက်အပိစကပြောဖို့အစင်သဖြစ်တဲ့သူလက်လေးထောင်ပေးပါဦး20 20ရာစာပြောဖို့အစင်သဖြစ်တဲ့သူလေးတွေဟိုနားထောင်ဆိုခေါင်းဆောင်တွေတော့နားရှိတယ်ဒါပေမဲ့ယာတို့မရမနဲ့ပြောဖို့ပြောပါမလားဒါဆိုရောင်းစူးစမ်းပါလားအရေးချင်း
ရာထူးရတာနဲ့ reset ထဲမှာပုံနေမြင်ခြင်းနဲ့ထွင်းဒီပိုင်းထဲမှာပုံနေမြင်ခြင်းနဲ့အပိစကားထဲမှာပုံနေမြင်ခြင်းပါတယ်လို့ပြောချင်ပါတယ် okay ဒါဆိုရင်နောက်တာ okay အားလုံးပဲကျေးဇူးတင်ပါတယ်ဒီနေ့ထွင်းဒီပိုင်းညနေပိုင်းစီစဉ်ရတော့တာဒီနေ့ပဲပြီးဆုံးသွားပါပြီလို့ i flan ရတဲ့သူလည်းအားလုံးပဲစာရင်းနဲ့ရေးပြတကယ်ချိုးသားမဲ့ဆိုလို့ဒီရလဲကိုကိုကိုဆုံးမချက်ချပါပြီးွားရင်တကယ်လုံးဖို့အတွက်လည်းအားလုံးကိုအပိစ်ချင်ပါတယ် okay ဒါဆိုရင်ဒီနေ့ညနေပိုင်းမှာပွဲအစဆုံးတောင်းပန်ထားပေးတဲ့ MC leader မြမငငယ်ချော့ချော့လေးကိုဖိတ်ခေါ်မိုက်ပါခင်ဗျာ